มิงลาบังอุ้ยมิงลาบังมิงลาบังลูกขนาดเลยไล่ลุงเลยมิงลาบามิงลาบาชิกูกูตั้งสิวีมิงลาบาชิตูไล่ดมันเนาะสภาพเปียวเมเนเนลีเปียวเมสภาพเปียวสิตักแค่เนาะย่าเลยตักละย่าฉิบดิมาอ๋อย่าบาเปียวมะแลสรอกดินี่สิทธิ์แท้มาชื่อยาลีดิบ่เนาะกูနိုင်ငံကိုငြိမ်းချမ်းဖို့အတွက်ပြောချင်တာกูနိုင်ငံလူနိုင်ငံသားတွေပေါ့เนาะအဓိကတော့ PTL လေးကိုပြောချင်တာမြန်မာနိုင်ငံကိုငြိမ်းချမ်းစေချင်တဲ့စိတ်နဲ့ပြောတာเนาะအမားပါလို့ရှိရင်တောင်းမယ်နဲPDL လေးတွေထပ်ပြီးအဆုံးရှုံးမခံနိုင်တော့လို့ဝင်ရပြောတာเนาะအဲတော်တော်မှရှိတဲ့အဲ PDL လေးတွေပေါ့เนาะဒီချိန်မှာပေါ့เนาะတရားနဲ့တရားကိုကငြိမ်းချမ်းရေးစကားပြောလိုက်လို့ရှိရင်မေးခွန်းထုတ်နေရမယ့်အချိန်မဟုတ်ဘူးကွာအဲဒီလူတွေဖြစ်အောင်ဘသူလုပ်ခဲ့တာလဲဆိုတော့မေးခွန်းထုတ်เสียမလို့တော့ဒီချိန်မှာမေးခွန်းထုတ်နေရမယ့်အချိန်မဟုတ်ဘူးเนาะအဲ့တော့ကိုကဘာလုပ်ရမလဲစဉ်းစားရမယ်ငါတို့လက်နဲ့ဓာတ်ချအလင်းဝင်အလင်းဝင်ပြီးတော့အခုဘာလဲဟိုတဆိုင်ရလူကြီးမင်းကြီးမှာသွားပြီးတော့စစ်စစ်ခံကိုဥပဒေကျူးလွန်ထားတယ်ဆိုတော့ကျူးလွန်တဲ့အပြစ်ကိုခံရမှာပေါ့မကျူးလွန်ထားဘူးဆိုရင်တော့မခံရဘူးပေါ့နော်ဒါနေခဏတာတော့ထိမ့်သိမ့်မှုခံရမယ်ခဏတာတော့ထိမ့်သိမ့်မှုခံရမယ်အဲ့ဒီထိမ့်သိမ့်ပြီးလို့ရှိရင်အချိန်တန်လို့ရှိရင်ကိုရဲ့မိသားစုရင်ခွင်ကိုပြန်ရမယ်ပေါ့နော်ကိုရဲ့မိသားစုကိုရင်ခွင်ပြန်ရမယ်အဲ့တော့အလင်းဝင်ကြဖို့အဝင်ရတောင်းဆိုချင်တယ်ဘာလို့လဲဆိုတော့ခင်ဗျားတို့ကိုထောက်ဖို့လုပ်နေကြတဲ့လူတွေကပြပကိုရောက်သွားပြီးထွက်ပြေးသွားပြီးသူတို့ကအသက်နဲ့ဦးစားမကွဲတော့ဘူးသူတို့ကအလူခံရတဲ့ပတ်စံတောင်မှဘုံထားလို့အခုချိန်မှာအေးအေးဆေးဆေးဖြစ်နေပြီအေးအေးဆေးဆေးဖြစ်နေလို့အခုအตาနေထွက်လာပြီတချို့ထောက်ဖို့တွေကပုံသွားပြီတချို့ထောက်ဖို့တွေကမလုပ်တော့ဘူးပေါ်တင်ကိုမလုပ်တော့ဘူးလို့ပြောတယ်လုပ်တော့ဘူးဆိုတဲ့အရာတွေကလည်းဒီလက်နက်နဲ့ပေါ့နော်ဒီအညာဒေတာမှာဒီလက်နက်နဲ့ပြည်သူလူထုကိုပြန်ပြီးတော့အနိုင်ကျင့်နေတာပြည်သူလူထုကိုဆီမှာပြန်ပြီးတော့စက်တေးကောက်နေရတယ်ကိုမြင်ပြီးတော့သူတို့ကစိတ်မကောင်းဖြစ်ပြီးတော့ငါတို့မူရတဲ့မြောက်ကငါတို့ကိုပြန်ချက်ပါလားဆိုပြီးတော့တချို့တွေကအတိတရားဝင်ပြီးထပ်ဖို့မလုပ်တော့ဘူးတဲ့လားအဲ့တော့ကို PDL လေးတွေကိုအတိတရားဝင်စေချင်တာမြင်းမြန်ဆန်ဆန်အလင်းဝင်မြင်းမြန်ဆန်ဆန်အလင်းဝင်ပြီးတော့ဟိုကိုဥပဒေမကျူးလွန်ထားဘူးဆိုရင်တော့မှခဏတစ်ဖြုတ်တော့အထင်းထင်းခံရမယ်ပြီးရင်အချိန်တိုင်းကိုမိဘရင်ခွင်ကိုပြန်ရမယ်ပြန်ပြီးရင်ကိုမြေကိုနေရာကိုရောက်သွားပြီဆိုလို့ရှိရင်ဘယ်လိုပြောမလဲကိုရဲ့ဘဝရောကိုရဲ့ဒေသရောပြန်လည်ထူထောင်တဲ့နေရာမှာပါဝင်ကြပါเนาะတမျိုးသားလုံးအတွက်အဝင်ရပြောတာဒါကဗာလဲမျိုးသားအကျိုးအစည်းပွားတမျိုးသားလုံးပါဝင်ပြီးပူပေါင်းပြီးဆောင်ရွက်ရမှာเนาะခင်ဗျအခု PDF ဒီအလင်းဝင်ခဲ့ကျွန်တော်တို့အပြောမဟုတ်ဘူးကျွန်တော်တို့မျိုးချင်းညီကိုတွေအပြောမဟုတ်ဘူးတကယ်ကိုပါဝင်ပါပါเนาะတကယ်လဲကိုပူပေါင်းဆောင်ရွက်ပြီးမှာပါเนาะအလင်းဝင်လာလို့ရှိရင်ဥမာကျွန်တော်တို့တတ်နိုင်တယ်လို့ကျွန်တော်တို့ချွေးနေစားရတဲ့လူမယ်တခြားလူတွေစားနေလဲအလူခံမယ်ဟုတ်ပါဗျာဟုတ်ပါရွှေအစောရွှေမန်းကြီးမာနေဗျာနော်တချို့တွေက KTV မှာသွားနှက်နေကြတာဟိုဟိုဟို PTX ကလေးလေးပြောထားတာဗောနော်တချို့မဲဆောက်မှာတချို့မတ်တရားတဲ့မဲဆောက်မှာတဲ့ဘာလဲတာနဲ့မရနဲ့ကားနဲ့တဲ့ကားနဲ့ဘာလဲဘာနဲ့တဲ့အမ်အဲ့လိုဖြစ်နေပြီတဲ့မရင်ငယ်ပါအစ်စ်ပါသေးတယ်နော်မရင်ငယ်ပါအစ်စ်ပါသေးတယ်အားကြောင့်မို့ပြောချင်တာက PTX လေးတွေအညာဒေသမှာရှိတဲ့ PTX လေးတွေဗောနော်မြန်မြန်အလင်းဝင်ပါမြန်မြန်အလင်းဝင်လေကို့အတွက်ကောင်းလေကို့ဗမာလူမျိုးအချိုးစည်းဘွားဗမာလူထုနော်လူမျိုးဘယ်လိုလဲအမျိုးသားပြန်လဲတင့်မြက်ပြီးတော့ပြန်လဲထူထောင်တဲ့အခါမှာဗမာပြည်ဟာ
ဗမာအညာသားတွေပေါ့နော်ဗောအညာပြည်ရဗမာတွေဟာပြန်လေပေါ့နော်အရင်လိုပုံမှန်လိုနေလို့ရလာမှာနော်အရင်လိုပုံမှန်လိုနေလို့ရလာမှာအဲ့ဒီဘောကျွန်တော်လည်းလူချင်းနေအဲ့ဒါကြောင့်ခင်ဗျားတို့ကိုလည်းရစေချင်းနေနော်အဲ့ဒါကြောင့်မြန်အလင်းဝင်ကြပြန်လေထူထောင်တဲ့အခါမှာအဝင်းတို့စီကိုဆက်သွယ်လို့ရပါတယ်အဝင်းတို့အမျိုးသားရေးညီကိုမောင်နှမတွေအားလုံးနော်ပါဝင်ပူပေါင်းပြီးပြန်လဲထူထောင်ပေးပါမယ်ခင်ဗျားတို့ရဲ့ဘဝတွေကိုအရင်တုန်းကတိုင်တဲ့ကားနဲ့နေခဲ့တာကိုမပြောပါနဲ့အခုချိန်မှာပြန်လဲထူထောင်ရတဲ့အခါမှာမိသားစုအများကြီးကိုကျွန်တော်တို့ကကူညီဆောင်ရွက်ရမှာဖြစ်တဲ့အတွက်မို့လို့နော်ဝါဒဲလေးလည်းဖြစ်ရင်ဖြစ်နိုင်တယ်ထဏိကာလေးနဲ့လည်းဖြစ်ရင်ဖြစ်နိုင်တယ်ဒါပေမဲ့စိတ်ကြကြစရာအကြောင်းရှိဘူးမြန်မာနိုင်ငံငြိမ်းချမ်းသွားပြီဆိုတာနဲ့ဒီပြန်လဲပေါ့နော်နာမည်ဆက်သွယ်ရေးကောင်းလာမယ်နော်တောင်လူလေသမားတွေကောင်းကောင်းလေယာစိုက်ပျိုးရေးလုံးလုံးရမယ်နှမ်းစိုက်လို့ရမယ်နှမ်းချိန်မှာနှမ်းစိုက်စပားချိန်မှာစပားစိုက်ပဲချိန်မှာပဲစိုက်လာတဲ့အခါကြလို့ရှိရင်တနည်းနည်းနည်းပဲတနည်းနည်းနည်းမှာကိုကအဲ့ဒီကရလာတဲ့ပတ်စံကိုအိမ်ကြီးကိုပြန်ဆောက်လို့ရတယ်ကိုနော်ကိုအိမ်ကြီးကိုပြန်ဆောက်လို့ရတယ်ခင်ဗျားဗျာပြန်စဉ်းစားကြည့်နော် PDF တွေပြန်သုံးသပ်ကြည့်ခင်ဗျားတို့ကတော်လန်ရေးကြောင့်မို့ပညာရေးကလေးတွေရဲ့ပညာရေးဆုံးရှုံးရတယ်နော်လူကြီးတွေနော်ဖျားသားကြောင်းတက်လို့လို့မရဘူးတာသနာပြုတ်လို့မရဘူးအဲ့ဒီနေရာနေမှာတာသနာအတွက်လည်းဆုံးရှုံးနေတာလေလူတို့အတွက်လည်းဆုံးရှုံးနေကလေးတွေအတွက်လည်းဆုံးရှုံးနေတာတက်ကြီးဝယ်ဦးတွေအတွက်လည်းဆုံးရှုံးနေတာအများကြီးအဖက်ဖက်ကဆုံးရှုံးနေတယ်နော်နော်အများကြီးအဖက်ကလည်းဆုံးရှုံးနေတာနေရတာကျွန်တော်တို့ဗမာလူမှုတွေအဲ့ဒီတော့ဒီအညာမီးရဗမာတွေစဉ်းစားအခုလာပြန်ပြီတချို့လူတွေကတချို့လူတွေရဲ့စကားကိုနားမယောင်နဲ့တချို့ဒီလက်နက်ကင်ခေါင်းကြီးပိုင်းကလူတွေရဲ့စကားကိုလက်နက်ကင်ဆိုတော့ပို့ထွားတဲ့ဒီPDF ခေါင်းဆောင်လို့လို့ဘာလို့လို့ပေါ့နော်သူတို့ပြောတဲ့စကားကိုနားမယောင်နဲ့သူတို့ကအေးအေးဆေးဆေးပဲလေနော်ဟိုငြိမ်မဲဟိုကလေးတွေပြောတယ်လို့ကားနဲ့ဘာနဲ့ဟုတ်တယ်မလားမရမရငယ်နဲ့အမရငယ်တော့အစ်စ်ပါသေးရဲ့အဲ့တော့ကို့ဘွားကိုယုံထွက်ကြပါနော်ကို့ဘွားကိုယုံထက်ပြီးတော့နော်ကို့ရဲ့အခုဆိုကွာ3နှစ်မင်းတို့ဖြည့်ဆည်းခဲ့တာပညာရေးနော်ပညာရေးစီးပွားရေးလူမှုရေးနော်တာဘာသာရေးဖြည့်ဆည်းခဲ့တာ3နှစ်ရှိသွားပြီနော်3နှစ်ရှိသွားပြီဘာမှလည်းကလေးလည်းစာမတင်ရဘူး9နှစ်လောက်ရှိနေပြီကဲအဲဒါဆိုတော့ကိုဗစ်ကာလကလည်းကောင်းကောင်းစာမတင်ခဲ့ရဘူးလေအဲ့ဒီကလေးတွေစာမတက်ဘူးလေစာမတက်တော့ဘလို့မလဲနော်အဲ့တော့ကလေးတွေလည်းကောင်းကောင်းပညာသင်လို့ရအောင်နော်လူကြီးတွေလည်းကောင်းကောင်းဖျားသွားကြောင်းတက်လို့ရအောင်နော်စီးပွားရေးကောင်းကောင်းလုပ်လို့ရအောင်နော်တောင်သူလည်းသမားတွေကောင်းကောင်းတောင်သူလုပ်လို့ရအောင်ခင်ဗျားတို့ရဲ့တော်လှန်ရေးကိုဒီနေရာမှာအဆုံးသတ်စစ်ချင်တယ်ဒီ2023မှာအဆုံးသတ်စစ်ချင်တယ်2024ကိုမကူးစစ်ခြင်းဘူးခင်ဗျားတို့တော်လိုင်းရေခေါင်းဆောင်တွေပြောခဲ့တာတွေရှိရေဗျဒီပြည်ဘေးတိုက်ကပေါ့နော်တဲ့ဒီ2023ဟာတဲ့သူတို့ရဲ့တော်လိုင်းရေညီကုန်းပဲတဲ့အဲ့တော့ကိုယ်နေစဉ်းစားရမှာသူတို့အတွက်လုံးဝအတုံးချမခံနဲ့တော့ဒီ2023ကုန်းပြီလုံးဝဒီဟာတော်လိုင်းရေကမဖြစ်လာတော့ဘူးဆိုလို့ရှိရင်ချက်ချင်းရပ်လိုက်နားလိုက်ကျွန်တော်တော့မေးခွန်းနဲ့လာလို့နဲ့ဒီစကားတွေပြောတဲ့အတွက်ကျွန်တော်မေးခွန်းတော့ဒီလိုဖြစ်အောင်ဘသူကအရင်လုပ်ခဲ့လာမေးခွန်းမထုတ်နဲ့ဒီအချိန်မှာမေးခွန်းထုတ်နေရမယ့်အချိန်မဟုတ်ဘူးဒီအချိန်မှာကို့အသက်ကိုကိုဘလို့ကယ်တင်ရမလဲကို့ဘဝကိုဘလို့မြင့်တာဒီနေရာကနေရုံထွက်ရမလဲဆိုတော့ပဲတွေးနော်ရုံထွက်ခဲ့ကြပါကျွန်တော်တို့အမျိုးသားအချိုးစီးပွားရေးပြန်လဲထူထောင်တဲ့အခါမှာကျွန်တော်တို့မျိုးချစ်တွေကျွန်တော်တို့တိုင်းပြည်မှာရှိတဲ့တိုင်းပြည်ကိုချစ်တဲ့လူမှုတွေကဝိုင်းပြီးပြန်လဲပါဝင်ပြီးမှာပါနော်ပူပေါင်းပြီးမှာပါနော်ကျွန်တော်တို့အပြောမဟုတ်ဘူးခင်ဗျားတို့လုံကြည့်လိုက်အရင်ဆုံးလက်နဲ့ဆွပြီးအလင်းဝင်ကြည့်လိုက်နော်ပြီးရင်ဝင်းဝင်းမျိုးဖုံးဆက်လိုက်ကျွန်တော်ဖုံးဆက်လိုက်ရတယ်ကျွန်တော်ရှိသလောက်ကျွန်တော်တတ်နိုင်သလောက်ကျွန်တော်ကူညီမယ်နော်ကျွန်တော်အကုန်လုံးတခြားနေရာတွေလည်းအလှူခံပေးမယ်ဟုတ်တယ်လေနော်အလုံးမလို့စားချင်တဲ့သူတွေကနော်လိုက်လုံနေတာအဲ့တော့ကျွန်တော်တို့အညာမှာရှိတဲ့ကလေးတွေအတိတရားဝင်စေခြင်းပြီးနော်လင်းမင်းတို့ဘာမှလည်းမလူထိုင်းရောက်သွားတဲ့ထောက်ဖို့တွေလည်းမလူချင်တော့ဘူးနော်အညာဒေသမှာရှိတဲ့လူတွေကိုဘာဖြစ်တော့ PDF တွေကိုဘာလို့လဲလက်နက်ကြီးတကားကားနဲ့ပြည်သူတွေဆက်နဲ့စက်ကြီးကောက်နေတာတဲ့နော်ကျွန်တော်တို့ဘဝဝင်မကြဘူးဗျာခင်ဗျားတို့ငန့်နေရင်ပြောပါတယ်ကျွန်တော်တို့လူပါမြေတဲ့ဒီလောက်လူနေတာတဲ့လူနေတာသူတို့ကလူနေရလို့ပြောရပဲရောက်လာမရောက်လာတော့မသိဘူးလေမရောက်လို့ကြားထဲကဖြတ်သွားတာလားမသိဘူးပေါ့နော်အဲ့လိုမျိုးတွေရှိတာပေါ့အဲ့ကျွန်တော်ကလေတကယ်တိုင်းမျိုးငြိမ်းချမ်းစေချင်လို့ဒီစကားကိုပြောတာဗျနော်ဟိုတကယ်ပြောတာချစ်လို့ပြောတာကျွန်တော်တို့တိုင်းပြည်အတွက်နော်ဒီဓာရီကိုရက်လိုက်ပြီးငင်းချမ်းရင်းနီးလက်သွားမယ်ဆိုလို့ရှိရင်ကလေးတွေပညာရေးကောင်းကောင်းသင်ရမယ်စဉ်းစားရမှာပညာရေးကောင်းကောင်းသင်ရင်ကိုယ့်လက်မှာပညာမတက်ဘူးနော်ကိုယ့်လက်မှာပညာမတက်ရင်ကိုယ့်သားသမီးတွေလည်းကြိုင်ပညာတက်အောင်သင်ရမယ်ခင်ဗျားတို့ပြောတယ်ဒီပညာရေးစနစ်မကောင်းဘူးလို့ပြောတယ်မကောင်းပါဘူးလို့ပြောရလူကြီးပြီးဆုံးအောင်သင်ခဲ့ရလားကျွန်တော်လည်းမသင်ခဲ့ရဘူးဒါပေမဲ့အဲ့ဒါမသင်ခဲ့ရတဲ့ပုံမှာကျွန်တော်ဒီပညာရေးကိုမကောင်းပါဘူးတပြောလို့မရဘူးနော်
ตับโยลุเมียเอ้อปัญญาอีสนิทไม่กล้าหูโซยิงขะเหมียวโลเลซงแกตันยองเคนี่ตินแกอะหลูดิปอเนาะตะชูปัญญาอีสนิทไม่กล้าขะเหมียวโลตาตะมีดิโกปัญญากองกองตัดอองตินไม่กล้ามาบูโซเลปัญญาอีโกซงแกตันยองตินเปตินเปพี่รอดีหลูจีดิจองดีไตเมียซินเยเดหุบีดาโซยิงดีหลูจีดิแทมะตายิงดาวมาลิตูแทมะย่อเดလုံးလာဝရိယနဲ့ထုတ်ပြီးတော့ဒီတိုင်းမြေရဲ့မူရီစနစ်တွေပညာရေးတွေကိုပြန်လည်ပြုပြင်လို့ရတယ်ကျွန်တော်တို့ရဲ့သားသမီးတွေလက်ထက်ကြရင်ကျွန်တော်တို့ရဲ့မြင်းမြစ်တွေလက်ထက်ကြရင်ဘာလဲဆိုသူတို့ကပညာတတ်တယ်လေပညာတတ်လာပြီပညာတတ်ရုံနဲ့မရဘူးသူတို့ရဲ့စိတ်ထဲထဲမှာအုံနောက်ထဲမှာမျိုးချစ်စိတ်ပါထည့်ပေးရမယ်နော်မျိုးချစ်စိတ်ထည့်ပေးမှနော်ဒါဘာလဲမျိုးချစ်စိတ်မရှိဘဲနဲ့တိုင်းမြေကိုအုပ်ချုပ်လို့မရဘူးတည်လားအဲ့တော့မျိုးချစ်စိတ်ပါထည့်ပေးရမှာဟုတ်ကဲ့နေခိုင်မင်္ဂလာဟုတ်ကဲ့နော်တတ်နိုင်ဆိုရင်မင်္ဂလာပါနော်အမနေကြော်သွားတဲ့ဟာတွေလည်းမင်္ဂလာပါနော်အားလုံးမင်္ဂလာပါအဝင်းကအဲ့တော့ပြောချင်တာကသူများနိုင်ငံနေဘာကြောင့်တိုးတက်တာလဲနော်ဘာကြောင့်တိုးတက်တယ်ဆိုတော့သူတို့အိုးနှစ်ပေါင်း50ကျော်ဟိုအထက်ကလူကြီးတွေကပညာအကုန်လုံးစုံချမ်းစုံကန်းတိုင်အောင်မတင်ခဲ့ရဘူးနော်သူတို့မှာတိတ်ဒီအာသမီ3ယောက်ဆို3ယောက်ဆုံးလုံးရဲ့ပညာရေးကိုဟေးတတ်ဖို့အတွက်တရက်ကိုအလုပ်3မျိုးတော့လုပ်ရတယ်တရက်ကိုအလုပ်3မျိုးတော့လုပ်ရတယ်နော်မနေ့တစ်ချိန်နေ့လည်းတစ်ချိန်ညနေတစ်ချိန်အလုတ်၃မျိုးတော့လုံးမမိသားစုစားဝတ်နေရင်းနဲ့ဒီကလေးတွေရဲ့ပညာရေးဆုံးခန်းတိုင်မှာဖြစ်တယ်အလုတ်ကိုလေအလုတ်ကြရတာသူများနိုင်ငံကလူတွေကအဲ့မြန်မာနိုင်ငံမှာလည်းသူများနိုင်ငံကလူတွေလောက်အလုတ်လုတ်ခဲ့မှာဆိုကျွန်တော်တို့သားသမီးတွေပညာမမဲ့ဘူးဗျအရွယ်မရောက်ခင်စပွဲထိုးမလုပ်ရဘူးအရွယ်မရောက်ခင်နော်လမ်းပြီးမရောက်ပါဘူးတိလာအဲ့တော့ကျွန်တော်တို့ပြောချင်တာခုနကပြောခဲ့တယ်မြေဒီပညာရေးစနစ်ကိုပြုပြင်ပြောင်းလဲဖို့ဆိုရင်ဒီစနစ်တွေမူတွေကိုပြုပြင်ပြောင်းလဲစေချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကသားသမီးကြီးကြရင်ပညာတက်အောင်သူတို့ထက်မလျော့တော့နော်မလျော့တော့ပညာတွေတက်အောင်တင်ပေးနည်းပညာစနစ်တွေကောင်းမွန်အောင်သူတို့ကိုတင်ပေးတင်ပေးပြီးတော့မှဒါလီရေဒါကလည်းနိုင်ငံရေးလုပ်မှနော်နိုင်ငံရေးမလုပ်ရင်တော့ပြုပြင်လို့မရအောင်အဓိကတော့နိုင်ငံရေးလုပ်စေချင်တဲ့လူငယ်တွေပေါ့နော်အခုလက်ရှိဒီ2021လူငယ်တွေပေါ့နော်ပြန်ဒီစနစ်တွေမူတွေကိုပြောင်းလဲခြင်းနဲ့ဆိုလို့ရှိရင်ဒီပုံနိုင်ငံရေးလုံးမှရမယ်ပေါ့နော်နိုင်ငံရေးလုံးစစ်ခြင်းနဲ့ပါတီလေးတွေထောင်ပါတီထောင်ပြီးမြို့နယ်အသီးသီးမှာရှိတဲ့လူငယ်လေးတွေပေါ့နော်အသက်20ကျော်30 30တန်းနေပေါ့နော်45အဲအဲ့လိုမျိုးတန်းနေပေါ့ပညာတတ်တွေပေါ့နော်စုပြီးတော့ပါတီလေးဖွဲ့ပါတီဖွဲ့ထားပြီးပြီဆိုလို့ရှိရင်ခင်ဗျားတို့ပြောတဲ့စစ်တပ်ကခင်ဗျားတို့မကြိုက်ဘူးတဲ့ယူနီဖောင်းချိန်ပြီးတော့မှအုပ်ချုပ်တာမကြိုက်ဘူးတဖြည်းဖြည်းနဲ့လူငယ်တွေပေါ်လာရင်အဲ့ဒါတွေကပျောက်သွားမှာ NLD ဆိုတာလည်းပျောက်သွားမှာNLD ခင်ဗျားတို့ကကြံ့ခိုင်ရေးလို့ပြောလဲလို့ရှိရင်ယူနီဖောင်းချိန်လာတဲ့ပါတီလို့မြင်တာအဲ့များ NLD မှာဆိုတော့ခေါင်းကြီးပိုင်းထိပ်ကြီးပိုင်းအားစားအကုန်လုံးစစ်တပ်ကလူတွေကြီးပဲเนาะစစ်တပ်ကလူတွေကြီးပဲအဲ့တော့ဆိုပြောချင်တာကကျွန်တော်လည်းအတိုင်းမျိုးချစ်လို့ပြောတာဗျတောက်တစ်ခေါက်လीတက်တလောက်ပြောတာပေါ့เนาะတောက်တစ်ခေါက်လीပြောတာချစ်လို့ပြောတာကျွန်တော်ပြောတာကဒီလက်ရှိလုပ်နေတဲ့ဒီ PDF တွေပေါ့เนาะမြင်းမြန်ဆန်ဆန်အလင်းဝင်ပြီးရင်အလုပ်ရမှာကိုကျူးလင်ထားတဲ့အပြစ်မရှိရှိစစ်ဆေးရမယ်စစ်ဆေးပြီးတော့သူတို့ဘယ်လိုပြောမလဲထိန်းချုပ်မှုခဏတော့ခံရမယ်ထင်တယ်ပေါ့နော်လွတ်လာလို့ရှိရင်ကိုရဲ့မိဘယဉ်ကျေးမှုတွားပြီးတော့ကိုဘွားတွေကိုပြန်လဲထူထောင်ကိုရဲ့မိကိုဒေသကိုကိုကာကွယ်ပါကိုဒေသကိုကောင်းကျိုးပြုပါကိုဒေသကိုကိုအမကောင်းကျိုးမပြုဘူးဆိုလို့ရှိရင်ခင်ဗျလူလာဖြစ်တာအလကားပဲမြေကြီးလေးတာပဲဖတ်တည်နေတည်လားအဲ့တော့ကိုဒေသတော့ကိုကောင်းကျိုးမပြုတဲ့လူတွေဆိုရင်တော့ကျွန်တော်တို့မြန်မြန်သေးပါစေပေါ့ဆူတောင်းနေတည်လားကိုဒေတာကိုလူမျိုးကိုကိုကောင်းချိုးပြုတ်ခြင်းတဲ့လူတွေဆိုတော့လေအဲအသက်ရှိပါစီပေါ့ဗျာဆူတောင်းပေးပါတယ်နော်မင်္ဂလာပါရှင်အားလုံးမင်္ဂလာပါနော်ကြည့်နေတဲ့လူအဝင်းပြောမဆုံးမရှိရင်လည်းခွင့်လွှတ်ပေးကြပါနော်အဝင်းလည်းကိုကမပြောတဲ့ပြောတဲ့နဲ့ပြောတာဗျမပြောတဲ့ပြောတဲ့နဲ့ပြောတာချစ်လို့ကိုနိုင်ငံကိုချစ်တဲ့စိတ်နဲ့ပြောတာကျွန်တော်လက်နက်ကန်လမ်းစဉ်နဲ့ဒီတိုင်းသွားလို့မရဘူးဒီနေ့ဒီတိုင်းလက်နက်ကန်လမ်းစဉ်နဲ့သွားနေရင်တိုင်းပြည်ကဒီတက်ဆုတ်တက်ဆုတ်ပြီးနေတက်တက်နေပညာမဲ့တွေများလာမယ်ကလေးတွေနောက်ဆယ်စုနှစ်တခုမှာအခုဆိုရင်ပညာမတရားတဲ့ကလေး9နှစ်6နှစ်ရှိနေပြီဆိုရင်ပြတ်ကြည့်နောက်ဆယ်စုနှစ်တခုအဲ့ကလေးတွေဘာဖြစ်ကုန်မလဲလူလည်းစဉ်းစားအောင်နည်းနည်းကိုချင်းနဲ့စားကြအောင်ဒီကလေးတွေအတွက်နော်ဒီကလေးတွေအတွက်ပြီးကိုယ့်ရဲ့သာသနာရေးကိုယ့်ရဲ့ယဉ်ကျေးမှုတွေခင်ဗျာဒီတော်လန်ရေးကြီးကြောင့်မို့ဟိုဒီဘာသာရေးပွဲတော်တွေမလုပ်ရဘူးဘာသာရေးပွဲတော်လုပ်တဲ့သူတွေကဘာတလိဆန်နေလူမှုရေးမသိတတ်ဘူးဆိုတော့ကျွန်တော်ပြောပြမယ်ဗျ PDF တွေနော်
မျိုးပေါ်မှာလူတွေကလူမျိုးပေါ်ကလူလူတွေရောက်ပြီးဘာသာရေးပွဲတော်လုပ်ကြတယ်တရင်ချွတ်လုပ်ကြတယ်โอเคတစံလည်းလုပ်ကြတယ်ခင်ဗျားတို့ကိုထိုင်ပြီးအဲ့ဒါကိုအပြစ်ပြောနေရမှာမဟုတ်ခင်ဗျားတို့လည်းခင်ဗျားတို့ကအဲ့ဒီတော်လန်ရေးထဲမှာရှိတဲ့လူကြီးသူမတွေကိုဟိုရေတစ်ခွက်တော်လကောင်ပစိုးတစ်ထည်ကိုပစိုးပထမတော့ပတ်စံမရှိဘူးထားလိုက်တော့ရေတစ်ခွက်တော်လကောင်ခတ်ပြီးတော့လူကြီးသူမတွေကိုရေလေးတစ်ခွက်နဲ့ကြော့လို့ရတယ်ကုတူရတယ်သိလားတရင်ကျွတ်ကာလဆိုတော့ကျွန်တော်တိတလောက်ပြောရင်လူကြီးသူမတွေကိုကျွန်တော်တို့လူငယ်တွေကဒီအယူသေးပေးတာပေါ့နော်။သွားကြောကြတယ်ဒီမုံလေးတွေပစိုးတွေအဝတ်စားတွေနဲ့တချို့တွေမတက်နိုင်ရင်ရေလေးနဲ့ပေါ့ဗျာ။ရေအကျိုးဆယ်ပါတဲ့နော်။အဲ့တော့ခင်ဗျားတို့ကုတူလောက်တက်ရင်ရတယ်ဘယ်နေရာမှနေနေနော်။ကျွန်တော်တို့ဗုဒ္ဓဘာသာရဲ့ယဉ်ကျေးမှုဒီဟာတွေကနော်တော်တော်တန်ဖိုးရှိတဲ့အရာတွေ။ဒါတွေလို့လို့ခင်ဗျားလူတွေကိုတလိမ့်ဆန်လို့ပြောတာဆိုတာကိုယ့်ရဲ့ဒီတွေးကြည့်ပေါ့ကိုဒီလိုပြောလိုက်တဲ့စကားဟုတ်ဟုတ်ကဟုတ်ရဲ့လားเนาะကိုပြင်စစ်စားလေကိုကတော်ရဲရောက်နေတာသူများနေရာမြို့ပေါ်မှာလေဥမာကျွန်တော်ပြောရအောင်เนาะကျွန်တော်မြန်မာနိုင်ငံမှာဓနိမိုးဓနိကာနဲ့နေတယ်ဒါကြောင့်ကျွန်တော်စင်ကာပူရောက်တော့ကျွန်တော်ဘာဖြစ်လဲနက်ပြူရောက်တယ်လို့ကျွန်တော်ခံစားရတယ်เนาะအဲ့လိုပဲမင်းတို့ PTA ထဲမှာရောက်နေတဲ့လူတွေဝါးထဲနဲ့နေနေရတယ်မြို့ပေါ်မှာရန်ကုန်မှာတိုက်ခန်းနဲ့နေရတဲ့လူတွေဟောကိုပိုင်တိုက်နဲ့နေရတယ်လို့အာစီနဲ့နေရတဲ့လူတွေဖုန်ကြီးချောင်းဖုန်ကြီးตุ๊เจ้าเนี่ยตุ๊เอ๊ะซะๆနေရတဲ့သူတွေခင်ဗျားတို့ပြန်စဉ်းစားကြည့်ငါတို့ကငရဲပြီးရောက်နေလားသူတို့ကနှက်ပြီးရောက်နေရလားစဉ်းစားတော့အဝင်းဆိုတစ်ခါအဝင်းမြန်မာပြည်ပြန်သွားတယ်အဝင်းတို့ရွာမှာပြန်သွားဆိုဒါကျွန်တော်ကဟိုနှက်ရှင်ပြတာဒါကတာမန်ဘုံလေးတစ်ခုလိုပဲကျွန်တော်ကစဉ်းစားလိုက်တယ်ကျွန်တော်စင်ကာပူရောက်လာပြီးတော့ဒီလိုမျိုးအစင်းမြင့်တိုက်ခန်းလေးမှာနေရတဲ့ခါကျွန်တော်ကနှက်ပြီးမှာနေရတယ်လို့ပဲခံစားရတယ်ဟောငါနှက်ပြီးရောက်နေတယ်ဒီမှာဆိုပြောပြမယ်ကောင်းပြအောင်အေးရတယ်အစာဝါးစားရတယ်ကိုလို့ကိုတာဝန်ကျေအောင်လို့ရင်ဘာမှဖြစ်ဘူးเนาะဘာမှဖြစ်ဘူးကျွန်တော်တို့ကအေးစေကျွန်တော်ကအသက်ကြီးရွယ်ကိုပြုစုတာเนาะကျွန်တော်ကအဖွားနဲ့ကျွန်တော်နဲ့နှစ်ယောက်တည်းကျွန်တော်တို့အေးစေပဲเนาะပြောပြတာအဲ့ဒါကကျွန်တော်ကအဲ့ဒါခဏကျွန်တော်ဟန်လည်းကျွန်တော်ရှင်ပြတာပါခင်ဗျားတို့ပြန်စင်းစားခင်ဗျားတို့မျိုးပေါ်မှာရှိတဲ့ဖုံးကြီးရဟန်းတန်ဃာတို့တွေကိုဟိုအလူတန်းလုပ်နေတဲ့လူဒုတွေကိုတလေးစနဲ့နှိုင်းနေဆိုရင်ခင်ဗျားတို့ဒီထက်ငရေပို့ပြီးမကြရင်ကန်ကောင်းပေါ့နော်ဟိုအဝင်စီဂျိုးတော်ကန်အောင်မှာဘာလို့ဆိုတော့သူများကောင်းမှုကုသူလုပ်နေကိုတော့မလုပ်နိုင်ဘူးကိုမလုပ်နိုင်တဲ့ဟာကြီးသူများလုပ်နေတဲ့ဟာကိုတွားပြီးတော့အကုသူဖြစ်နေရလေမနာလိုစိတ်တွေမူရင်းနေရလေဟုတ်ကဲ့မင်္ဂလာအခုဆိုမင်းစုရဲ့တက်လာလို့ပြရနော်အဲ့လိုတွားပြီးတော့မနာလိုစိတ်ဖြစ်နေရလေကိုနေရတဲ့နေရာနဲ့ကိုစဉ်းစားကိုယ်တော့တိုက်ခိုက်နေတဲ့လူတွေနေတဲ့နေရာနဲ့စေစားကြည့်မူးနဲ့မြေကွာချားတယ်ကွာကို့ဘွားကိုကို့စိတ်ကိုတည်စေချင်တယ်နော်နှက်ပြီးရောက်ချင်ရင်တော့နှက်ပြီးရောက်ဖို့အတွက်နော်ကောင်းတာတွေလောက်ရမှာပဲအဲအောက်ကိုစင်းချင်တဲ့လူကတော့တင်စရာမလိုဘူးပြောစရာလည်းမလိုဘူးကိုလည်းစင်ချင်စရာမလိုဘူးတစ်ချက်ကလေးစိတ်ကပြစ်မာတာနဲ့နော်ဒီဆရာတော်ကြီးတို့ပြစ်မာတာခင်ဗျားတို့ရဲ့စိတ်ကအချိုးမပေးသေးလို့လားခင်ဗျားတို့ဒီလိုစော်ကားလိုက်တဲ့အတွက်ခင်ဗျားတို့အချိုးမပေးသေးလို့အချိုးပေးချိန်မတန်သေးလို့လားခင်ဗျားတို့ဒီနေရာမှာရှိနေသေးလားဒါတော့ခင်ဗျားတို့ဘွားတွေကစုပ်ပြတ်တက်နေပြီနော်ခင်ဗျားတို့ဘွားတွေစုပ်ပြတ်တက်နေပြီနော်ရဟန်းတန်ဃာတွေကိုစော်ကားပြစ်မစော်ကားတဲ့လူတွေတတ်တဲ့လူတွေနော်အဲ့တော့အချိုးပေးချိန်မတန်သေးလို့ပါစော်ကားရဲနေတာနော်တာမန်လူရဟန်းတန်ဃာမပြောနဲ့တာမန်လူကျွန်တော်တို့လူမျိုးလူကိုကျွန်တော်ကဥပမာစံအခုဥမာဒီလိုဆရာတော်ကြီးကိုအတင်းငန်းသွားကတ်မယ်ဗျာကျွန်တော်စော်ကားရဲဆိုရင်တော့ကျွန်တော်ကောင်းမှုကုသိုလ်လုပ်နေရတဲ့အတွက်ကျွန်တော်ဘာမှမဖြစ်ဘူးလေကျွန်တော်ဆိုအစ်စော်ကားတဲ့လူကချက်ချင်းဒိန်းဆိုရင်ပြီကိုစိမ့်မသိလားသိလားကိုအဲ့ဒီစိတ်ကအရန်ပေါ့နော်ကိုအမြဲတမ်းပေါ့နော်စိတ်ကိုအမြဲတမ်းထိန်ရတယ်မနာလိုတဲ့စိတ်တွေပေါ့နော်နော်မနာလိုတဲ့စိတ်တွေသူများကိုမကောင်းမြင်တဲ့စိတ်တွေသူများရောလည်းညှိုးထိုးပြီးပြောချင်တဲ့စိတ်တွေအဲ့ဒါတွေပြုပြင်ဖို့လိုတယ်နော်ဒီလားမင်္ဂလာပါနော်အားလုံးမင်္ဂလာပါရှင့်ပြုပြင်ဖို့လိုတယ်ကောင်းစေချင်လို့ပါဗျာကျွန်တော်တို့နိုင်ငံကြီးကိုခုနကကျွန်တော်ပြောသလိုပဲဗျာခင်ဗျားတို့ကလင်းနောက်ဝင်ခဲ့လိုက်အော်လင်းဝင်လာခဲ့လိုက်လင်းဝင်ပြီဟဲ့ဝေးဝေးငါတို့လင်းဝင်လာပြီအခုငါတို့ဘယ်မြို့နယ်မှာဒီမှာကြည့်ငါတို့ကဒီမှာရောက်နေပြီမင်းပြောတော့ပြန်လဲထူထောင်တဲ့နေရာမှာပါဝင်မယ်ဆိုအခုငါတို့ရောက်နေပြီငါတို့အကူညီမှာလားအမကူညီဘူးလားလာပြောဖုံးဆက်လိုက်နော်ဟုတ်ကဲ့ကိုကြီးရေမင်္ဂလာပါနော်အဲ့တော့ဖုံးဆက်လိုက်ရတယ်ကျွန်တော်ရှိတဲ့လောက်ကျွန်တော်မရှိရှားနေမှာလိုက်ပြီးအလူခံပလိုက်မယ်ဗျာကျွန်တော်မျိုးချစ်လေးတယောက်နော်ကျွန်တော်တို့မျိုး PDL လေးတွေအတွက်ပြန်လဲထူထောင်တဲ့အခါမှာ PDL လေးတွေအလင်းဝင်လာတဲ့ PDL လေးတွေအတွက်နော်
သူတို့ဘဝလေးပြန်လဲထူထောင်ဖို့အတွက်ကျွန်တော်တို့အလူခံပါတယ်ဆိုမှထဲမဲ့လူတရားမှမရှိဘူးထဲမှာပြီလားနော်တယောက်တစ်ချက်တစ်ချက်သုံးချက်လေးချက်ငါးချက်နဲ့ဆိုကျွန်တော်တို့ပြည့်သွားမှာပြီလားအဲ့လိုအတိုင်းပဲကျွန်တော်ကပြောချင်တယ်ဒီ PDL လေးတွေပေါ့နော်အလုံးဝင်လာကြပါကိုဘဝတွေကိုထက်ပြီးတော့အနှမွေးမခံကြပါနဲ့နော်နိုင်ငံသားရောက်သွားတဲ့လူတွေသူတို့တွေကအေးစိအငြိမ်ကောင်းပြအောင်အေးရတယ်နော်အဲ့တော့ကိုကထက်ပြီးတော့အသက်ဒီစည်းလေးမှာလာဒီ2023ခုရင်ကိုဘွားကိုပြန်ပြီးရုံထွက်လာနိုင်မှာလာရုံထွက်ဖို့တော့စဉ်းစားပါရုံထွက်ဖို့ပဲစဉ်းစားဆက်ပြီးတော့ကိုအသက်ကိုစည်းလေးဖို့တော့မစဉ်းစားကြနဲ့နော်နော်ကိုဘောမှာမကောင်းတဲ့လူတွေလေမြို့ဘောမှာဥမာသူများတွေတော့မှာလူတွေလောက်တိုင်းလောက်ဘားတွေတက်ကလတက်ဘားတက်ကလတက်အဲကီတီဝီတက်နေကြတာအားစမခံဟာကျွန်တော်တို့လည်းအလင်းဝင်မယ်ချမယ်ဟုတ်တော့ကိုဘောကိုငယ်လေးပဲရှိသေးရဟုတ်တယ်မလားလူငယ်ဘွားမှလူငယ်လုံးကမနေဘူးဆိုဘယ်ချိန်သွားနေမှာလဲဟုတ်တယ်မလားလူငယ်ဘွားမှလူငယ်လုံးမနေဘူးဆိုဘယ်ချိန်သွားနေမှာလဲမင်းတို့ဘွားတွေကိုတော်လန်ကြီးဆိုစိတ်ကူးမရင်နဲ့မြန်မာနိုင်ငံတက်မတော်ကြီးကိုဖြိုဖို့ဆိုတာစိတ်ကူးမရင်နဲ့နော်တက်မတော်နဲ့တိုင်းသားတွေနှစ်ပေါင်း80ချိုးဒါစစ်ဖြစ်လာတာနော်ဘသူမှနော်ဘာမှလည်းဘာမှမလုပ်ဘူးဆုံရှုံတာပဲဆုံရှုံနေတာပဲများတယ်ကိုကြီးကိုကြီးချိတ်လာတယ်ချိတ်ပေးလိုက်မယ်ဒုကိုကြီးချိတ်ပေးလိုက်မယ်ဒုအကိုကြီးချိတ်ပေးလိုက်အဝင်ခဏနားမယ်သူပြောခိုင်းမယ်ဟုတ်ကိုကိုစုံမစိုးတက်ခဲ့ဝါကျွတ်ပြီးတယ်ဝါကျွတ်တော့အေးလေအခုရွာဝါကျွတ်တော့ဘာဖြစ်လဲသူတို့တွေကဒီဝါကျွတ်ပွဲတော့လောရမလားဗောအဲဝါကျွတ်ပွဲတော့လောက်တဲ့အတွက်အဲ့ဒီလူတွေဟာတဲ့တလိမ့်ဆန်တာတာပဲရှိပါတယ်ဆိုဘုန်းကပြောထားတယ်ဒါမနာလိုစိတ်ကမနာလိုစိတ်ကြီးပေါ့နော်ချိတ်လို့ရလားမသိဘူးဝင်ချိတ်ပေးလိုက်တယ်နော်အကိုချိတ်လို့ရရင်ချိတ်ခဲ့လိုက်နော်ဝင်ချိတ်ပေးလိုက်တယ်တကယ်တမ်းကဝင်းမိနစ်ကလည်းပြောခဲ့ဘူးလေဗျာဒီတစားနိုင်ပွဲတွေဒီညောင်ရင်သွင်းပွဲတွေလောက်တဲ့အခါမှာဒီလိုတိုက်ခိုက်တဲ့အပေါ်မှာဝင်းကပြောခဲ့ဘူးတယ်ကိုကဘယ်နေရာမှာပဲနေနေကိုလှုပ်တက်ရင်ပေါ့နော်ကိုလှုပ်တက်လို့ရှိရင်ကိုကောင်းမှုတူပါလေရတယ်ဗျာအကိုမင်္ဂလာပါချက်တော့ကိုချိတ်ထားတော့လေခြေောက်ကြီးကကျင်းနေရခြေောက်ကြီးအရန်ကျင်းနေပြသနာမင်္ဂလာပါမင်္ဂလာပါဆိုဟုတ်ကဲ့အခုဆိုမင်းဆိုရေမင်္ဂလာပါစားပြီပြီလားအဲဒီကောင်တွေကအော်စားပြီဝိုင်းသူ့ရဲ့အတန်တော့တိုးသွားတယ်ထင်တယ်ခြေတို့တွေကအာကုတို့ကတို့တို့အနောက်မှာရှိနေတယ်အာကုတို့တွေကများနေကြလေအာကုတို့များလေတို့အာအဲ့မကြီးရောတမန်ထိုင်းမှာတိုင်းမှာထိုင်းမှာဖြစ်သွားတဲ့မှာတဘာဝကြီးတဆရာတို့ကြီးအဲအကြောင်းကလာပြီးအလူခန္ဓာမုံတို့ငါတို့ဒီမှာလက်မခံဘူးမင်းတို့ဒီနေရာမှာလာပြီးမှမလုပ်ပါနဲ့ဆိုပြီးတော့မှထဲ့ထားတယ်သူများထဲ့ထားတဲ့ပတ်စံတော်နှိုက်ထားလိုက်တယ်တဲ့ဗျာတော်တော်အောက်တန်းကြတဲ့ကောင်ကြီးတကယ်တမ်းကြတဲ့အဲ့ကောင်ကြီးကိုဘာလို့သိနေလဲဆိုတော့နော်ရက်စကန်ကိုတိုင်ရက်စကန်ကိုတိုင်ပြီးလက်မတီပါထိုးခိုင်းဝန်နေနေပါထားလို့နော်နောက်တစ်ခါတိုင်မျိုးမဖြစ်အောင်ပေါ့နော်ဝန်နေပေးလိုက်ပေါ့နော်အင်းဒါဟာပထမဆုံးကြည့်တယ်နောက်ဆုံးကြည့်ဖြစ်ရမယ်ဆိုပြီးတော့ဘာလဲကွာသူများနိုင်ငံမှာသူလည်းသူများနိုင်ငံမှာလာနေတာပဲထိုင်းနိုင်ငံသားကြီးလည်းမဟုတ်ဘူးဟုတ်တယ်မလားအဲ့ဒါဆရာတော်ကိုလူထားတဲ့ဒီထိုင်းနိုင်ငံသားကြီးကဒီလိုလှုပ်သိမ့်နေဗျကျွန်တော်ကတကယ်အကြံပေးခြင်းနဲ့ဒီလိုလှုပ်သိမ့်နေဒီကောင်းကြီးကိုဒီလိုလှုပ်ထားမှသိလားဘာလဲသူတို့ကသူတို့နေရလားသူတို့ပိုင်လားအဲ့ညာထဲခြင်းနဲ့လူထဲမှာပေါ့ဗျာထဲခြင်းနဲ့လူလာထဲမှာပေါ့ဗျာဟုတ်တယ်မလားထဲကျင်းလို့ထဲမှာပေါ့မထဲကျင်းအိမ်ထဲမှာหนีလိုက်ပေါ့ဗျာ။ဘာဖြစ်လို့လဲ။လူပွင့်ချိုးပေါက်ပါဗျ။တိလား။တက်တက်သူတစ်ပါးရဲ့အခွင့်အရေးကိုချိုးပေါက်တာ။တိလား။ပြောတော့ဘာလဲလူခွင့်ရအောင်လို့တဲ့။ဘာရင်းညာရေတော်လိုင်းရင်းလုပ်တယ်တဲ့။ဘာအခွင့်အရေးလဲ။သူများအခွင့်အရေးကိုအခွင့်အရေးပဲကိုရအောင်လို့သူများအခွင့်အရေးကြလိုက်ပိတ်ပေးနေ။ပြောပါငါ့ကိုပြောပါ။ဟုတ်တယ်ညီမအဲ့ဒါတွေကသူတို့တွေကနားမလဲလို့သူပြမဲ့ဆိုတဖက်ပပဆောင်းလာတူတူတယ်အမနိမမြင်ရလို့အဲ့လိုကြည့်ရတယ်တူတူတူပီဒူတွေကဘယ်လိုပြောမှဆိုတော့သူကိုးခွက်တယ်ဘော်ကြီးပဲပြင်မကုန်တဲ့အလူကံဆိုတော့ထဲကြမှာပဲအလူကံဆိုတော့တူတိုင်းထဲမှာပမာဗောဓဘာတာမြန်မာလူမျိုးတွေဟုတ်တော့လားထဲကြမှာပဲထဲကြမှာဆိုတော့သူတို့ကအဲ့လိုလောက်တယ်ဆိုတော့ဘယ်တကောင်းမလဲအဲ့ဒါကြီးကသူတို့ဗုဒ္ဓဘာသာလူမျိုးဘုလိုလဲအိုင်းမှာရှိတဲ့လူတွေကျွန်တော်တို့မျိုးချစ်တွေကလူညီဘူးလို့လေလူညီပြီးတော့ဒီအခုဒီဆရာတော်ကိုလှူထားတဲ့ဒီထိုင်းနိုင်ငံသားတွေနဲ့ပူးပေါင်းပြီးတော့ရဲစခန်းကိုတော့တရားမစွဲနဲ့အဲတရားဆရာတော်ကြီးကတရားမစွဲနဲ့လို့ပြောတယ်တဲ့အဲ့တော့တရားတော့မစွဲနဲ့ဒါပေမဲ့ရဲစခန်းကိုတော့တိုင်တည်နေဗျရဲစခန်းကိုတိုင်ပြီးတော့ဒီကောင်တွေကိုခေါ်ပြီးတော့လက်မှတ်တွေပါထိုးခိုင်းနေတယ်ဒါဟာပထမဆုံးဒီနေ့နောက်ဆုံးချိန်ဖြစ်ပါစေဆိုပြီးတော့လုပ်တဲ့နဲ့ဒါကတော့ကျွန်တော်
ว่าเราทาเจียนปีรากูเลิกดีเนี่ยแต่ป้าเราเราเราเดินนะมกาูดเรูายิ่งกูดตูัวนมี่าเนแีต่่ยแบบก็จะนิวีแบบด้วยหลายหลายอาเทียนอ่ะไม่เอาเด็กกูเสียอะไรหลายเนาเทะียนดอ่า่ะก็ต้องแต่ก็อืมด่าอ่าแต่แต่ที่เบียจนรู้ตีละโซก้าล่ะเบียขมิ้นอะไรที่เกาหลีเนี่ยตุลุ่มยามานั่งกันมามีตาคู่วันนี้ใช่ไหมเบียตุลุ่มยามานั่งกันมาเบียลาโรกูล่ะนอกจากจนรู้ดีบูดาเดี๋ยวเราแต่งชีเลยขมิ้นเราบาดาลาเปียงว่าอะไรเบียบูดาบาดาลูกข้าอยู่ในเด็กพุ่งยี่จ้าหลานเช้าแกชูไปไหมเชื่อเด้อเนี่ยบ่ตุดูยามะบ่าตุดูมันมีตุดูมันมีตีมาบลามาตุดูมันมีนายตรุมีนตาสยูบ่้าเนี่ยตชุิดูมามวั่นาตมีีมมาาในลงาานตรุมีตาสู้เนี่ยชิมาป่ะบะถ้าบาตายตะตะพีลู่บก่าตาเลยมาป้าพี่อั่วกลููกตาเลยมูเสร็จแต่อั่วลูกตาเลยไม่ถูกกูเลยเปียจนเรากูบาตาตาตนาอั่วกูลูกตาเลยเปียดีกูจ้บาาตาตาตนาอั่วตองลูกตาลูกไม่ยอมกูล่ะเกจนเราตรุเพคะป่าได้ดีแต่เนชีุ่ยดตังกหวา่ดาูตรุตังไม่สแต่งชอุาดบุจนเราสิอลูลาแค่จีดูรู้ยันตังหาดิตรุเพคะหน่วยอุเสียรอดีปอนเนาะจนเราเปียจินะจนเราแท้ไล่มาจนเราเสรนาชิแท้ไล่มาจนเราเสรนาเป็ดเดตรุอ่ะตรุลงชิงอ่ะลงตรุลงแล้วตรุอเปตรุขันยามาเว้ยอะกูอ่ะตรุอ่ะเดมูระမျိုးတွေဗျာเดมูระเอาမျိုးတွေอ่าเทวดาบ้าเทวดาดอาีกอะไรเทจวนเราดาปมาีเนด้ะอล่ะเทเวลดายได้สูเรแต่ตัวลูกกันพเทูวดาได้ตรุอ่ะไม่จีเนี่ยนี่ล่ะตรุอ่ะไม่จีเนี่ยเนี่ยเสียรูญญายิสึกาပြောတာอุดิอูเนี่ยตัวတွေ့แกดูခမยဘာအတွေ့ဘုံအေးဆရာအဲ့ဆရာတို့ကဘာအဆင်ရှိလို့လဲပါအဆင်ရှိမရှိမပြောနဲ့သူတို့တောင်မှထိုင်းမှာဆရာတို့နေရတဲ့နေနေရာနဲ့သူတို့နေရတဲ့နေရာရှင်ကြည့်လိုက်အဆင်မပြောနဲ့အဆင်ကိုမပြောနဲ့ရှင်ကြည့်လိုက်သူတို့နေရတဲ့နေရာနဲ့ဆရာတို့နေရတဲ့နေရာကိုကြည့်ကြည့်လိုက်မူးနဲ့မြေกว่าရှားတဲ့ကိုယ်အဆင်ကိုမသိကြတဲ့ဟာလေခုဘာလဲတုံးအောင်ကလည်းမူးရဲ့ဆရာတော်ကလည်းဘာလဲအတန်ကလည်းမရှုပ်ဘူးတော့ဘာလဲဘူးအတန်မဟုတ်ညီမပဲထင်နေတယ်လားအာအခုစီက line ထင်နေတယ်အခုစီက line ထင်နေတယ်အတာနေထင်နေတယ်ကျွန်တော်အခုပဲထင်တာမဟုတ်ညီမပဲထင်နေတာအရင်တည်း line ကိုကြည့်နေတယ် line ထင်နေကိုညီမမဟုတ်လားညီမရှိမှာဘာမှမဖြစ်ဘူးညီမပဲလာခဲ့တဲ့ line ပြရဘူးလေကိုပဲဆင်းတယ်ညီမပဲထင်နေအဲ့ခင်ဗျအဲ့တရုတ်စာနဲ့ရေးထားတဲ့အကိုလေးဟိုအောက်မှာစာလေးရေးခဲ့ပါလားဘာတူလဲဘာပါလဲပို့ကျွန်တော်ကမသိတော့မချိတ်ပေးရဘူးဗျเนาะကျွန်တော်ခင်ဗျားမသိလို့မချိတ်ပေးရဘူးအဲ့တော့ခင်ဗျားဘာတူလဲဆိုတော့ရေးပေးခဲ့ကျွန်တော်တို့သိလို့လားဘာပြောခြင်းလို့လဲဘာအကြောင်းကပြောခြင်းတာလဲအဲ့တက်ခဲ့လိုက်ရတယ်ဘာမချိတ်ဘူးဟိုရေးခဲ့လိုက်ပေါ့နော်ဘာပြောခြင်းတာလဲဆိုတာကျွန်တော်ကမသိလို့ဘဝတမင်္ဂလာပါမိုးမမမင်္ဂလာပါရှင့်စန်းထုမင်္ဂလာပါကိုသမိုင်းတည့်ရမင်္ဂလာပါရှင့်ဟိုလေအဲ့ဒီတရုတ်စာကြီးနဲ့ရေးထားတာဗျကျွန်တော်ကနားမလည်တဲ့ခါကျတော့လေမတူလဲမသိလို့ဘာရေးထားတာလဲဗျအမှန်ဖတ်ပေးပါအခုအဲ့ကမန်းဖတ်ပေးအဲ့မတရုတ်စာနဲ့ရေးထားတဲ့ရေးထားလူကြီးတားတာဘယ်ကလူကြီးတားလဲတော့မသိလူကြီးတားတာလူကြီးတားကြောက်တယ်ကကျွန်တော်ကလူကြီးတားရင်လည်းမပတ်သက်ရှင်လူကြီးတားတော့ကြောက်ဖို့ကောင်းတာလူကြီးသားရကျွန်တော်တို့ကတကူတဲ့သမားဗျာကျွန်တော်တို့ကတကူတဲ့သမားဘယ်လူကြီးတွေသားနဲ့မှကျွန်တော်တို့ကမပေါင်းပတ်သက်ဘူးကျွန်တော်တို့ကတည်ရမှာအဲ့ site လူမိုက်ကျွန်တော်တို့အဲ့ site လူမိုက်ဒီဘုရားကျန်တာကဘုရားကျန်တဲ့သူကဆလာမင်္ဂလာပါဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီသူတို့ကဘာပြောမလဲအဲ့ဒီအဝင်းပြောချင်အဲ့ time ကဖြစ်သွားတဲ့ကိစ္စပေါ့နော် time ကဖြစ်သွားတဲ့ကိစ္စဆိုလို့ရှိရင်အော်ကျွန်တော်တို့မျိုးချစ်တွေပေါ့နော်ကျွန်တော်ဘာသာချစ်တဲ့သူတွေပေါ့မျိုးသားရဲ့သမားတွေပေါ့စုစည်းပြီးတော့ပေါ့ဒီ time မှာဒီဆရာတို့ကိုလှူထားတဲ့ time လူမျိုးနဲ့ပေါင်းပြီးတော့ပေါ့နော်တရားဆွဲတာတော့မဟုတ်ဘူးဗျာကျွန်တော်ပြောချင်တာအေးဒီရက်စခန်းလေးပါတိုင်ပြီးတော့အဲအကောက်ကဘာဖြစ်တာလဲမသိဘူးအော်ရက်စခန်းလေးပါတိုင်ပြီးတော့ဗျာနော်လက်မှတ်လေးပါထိုးခိုင်းလိုက်ပေါ့ဒါနောက်ဆုံးချိန်နဲ့ပထမဆုံးချိန်ဆိုပြီးတော့နော်အကိုဆင်းမလို့လားညီမချပေးလိုက်မယ်လာမှာပါတူတူလောက်လောက်တော့လောက်မှာပါဟုတ်ဟုတ်အကိုပြောလေပြောလေတူတူလက်မချတော့အောင်လှုပ်ဆင်ချင်တယ်ဗျာကျွန်တော်အဲ့ဒါအကျင်ပေးတာအဲ့ဒါမချတော့မချဘူးလေအဲ့အဲ့လိုလှုပ်ဆင်ချင်တယ်အဲ့ဒါအကောင်းဆုံးပဲနော်ကိုထွန်းထွန်းမင်္ဂလာပါရှင့်တူတူဘာလဲဘာလဲလောက်မှာရမယ်ညာသူတို့လည်းထိုင်းနိုင်ငံမှာရေးကိုရတာပဲ
บ้ามากว่าตุ้มยาได้ทูลนะผู้ลีแต่บอกเช่นเดียร์ดิไม่เอาไม่เอาที่เขาอยู่ด้วย sorry นั่นเองยังก็หลายหลายเลยนะมาดูอะไรมาดูเล่นได้เดี๋ยวดูขายอะไรมาดูดีฮัลโหลยาด่าหลุดยาด่าตีละอ้าวไอ้เก่าเนี่ยอ้าวยังยังสั้นสั้นเกี่ยวมาตีละอากูเซ็งไม่รู้ละหุ่นฉาบไปไล่ไหมลิไล่ไม่เก่าอีกเฮ้ยเซ็งอ่ะเซ็งอ่ะเนี่ยมาฉาบไปละโอเคมาม่ามีหมูเองมิงลาฉาบไปไล่ฉาบไปไล่ด่าเนาะบลูรู้ไล่ด่าแล้วไม่ติดบลูมีเลยสูรู้ชินเลยว่าบลูมีเลยสูรู้ชินเอาไว้เปลี่ยนผีไปเนาะพี่เลยมาม่าเลยโอเคตายานี่ด่าละเลยไม่ตายาบากูไม่ตายากูฉันว่าคือว่าปีเดียดีอลิงหูบุกเกษาบอกเนี่ยปีเดียดีอลิงหูบุกเกษาบอกเลยดีพี่ว่าดีกูใช้มาพี่ตัวอะไรพี่ตานาดีบ่เนาะดีบาดายูเตตสงการอะไรด่าตุรุมกูก็เช่นนี้เลยแต่ว่ากูยังบาดาตานาด้วยลุลุกด่าพี่เนาะสิ่งแรกกูท้าวขันสิ่งแรกกูท้าวกูลงนี่ละมึงสิ่งแรกกูท้าวกูลงนี่ละมึงฉันรู้บาดาตานาด้วยลงนี่ละเจ้ามาที่เอสตีอาสกันวันนี้เราดูดีด้วยดีสาบุตาบุเนาะด่าดีจุยมือผู้ด่าดีลงนี่ละพี่ด่าดีลงผู้ด่าลูกขันนะเนาะสิ่งแรกกูท้าวกูลงกูด่าลูกขันนะมึงไอ้เราตัดตัดจีบยาดีเนี่ยไม่รู้มันลานเนี่ยสุดหรอแท้อะไรเป็นสัญญาอยู่ว่าเลยสุดหรออยู่ท่าเลยสุดหรอสินะนาจีบยาไอ้เราไอ้เราดูดีกูจะนัวท้ายมาจีเดียมีคนไทยมาดีอันนี้เนี่ยเนาะดีเสียเราโก้จังดูท่าว่าเลยสุดท้ายนั่งงานด่าเนี่ยสู้บีรอแต่ยาเราไม่สวยเนี่ยดีปะเนาะเสียเราสู้ขาเลยดูจะสู้กูเสียสักคนตายเสียสักคนตายบีรอมาที่เกาหลีเสียสักคนที่ขอบีรอแล้วมาถูกใครวันนี้ไปไล่บทาปรมาอุโซนเอาโซดาปรมาอุโซจีเนี่ยเอาโซจีพี่ป้าจีสูบีรอเล่าว่ามาถ้าเล่าว่ามาเสียรัวนั้นดามนี่ด่าสิรนาจีเรตัวงูที่ยามเสวานเนี่ยมันเล่าว่าเนี่ยเสียรัวตาไปเมื่อจันทร์รัวเล่าว่ามาแต่แกบอกว่าเล่าบ้าเล่าบ้าท้ายงานจีเรนิ้วเชิดเล่าบ้าจันทร์รัวไอ้ลูกเจ้าเบสิเนี่ยตีหลานเล่าบ้าเสียรัวนั้นนี่ด่าจีเรลีน้องเสียรัวมีนั่นตัวยิงใจสกาเบบอกว่าถ้าเบยิงใจเล่าได้ตัวยิงใจสกาเบอมาเบน้องลูแต่พูดลงนี่แหละตุ๊ดเดียวลูแต่พูดสก้าไปเดียวมาไอ้เราลูแต่เอาตุ๊ดว่าเนี่ยเอาไปนี่จ้าล่ะสรลูแต่เก่านี่บ่เนาะลูแต่อาไปเก่านี่บ่ลูแต่อาไปเก่านี่อ่ะตุ๊ดเนี่ยอู่ดูดีโลสก้าดิโอเปียวเสียจีน่ะตุ๊ดเนี่ยอู่ดูดีโลสก้าดิมาเปียวได้อาคาจ้าတော့ก็เลยเต็มล่ะโหรู้มั้ยแหละยันดูผิดตัวแล้วบ่เปียเนาะยันดูผิดตัวลูสรว่าเราคณะน่ะเปียวเว้ยอ่ะลูไดลูไดมาเนาะดีตะมี้ปอกตะပါတမထွန်းပေါ့နော်မိသားစုတည်းမှာတော့နော်တယောက်ယောက်အချိုက်ချင်းမတူဒီအမေကမွေးထားဆိုမယ်အကိုကအချိုကြိုက်ကြိုက်မယ်ကျွန်တော်ကအစကြိုက်ကြိုက်မယ်အမကအချင်ကြိုက်တယ်ကျွန်တော်ကအချိုကြိုက်ကြိုက်မယ်ဒါမျိုးရှိတယ်လေအချိုက်ချင်းမတူနိုင်ဘူးလေကိုမိသားစုတည်းမှာတော့အချိုက်ချင်းမတူနိုင်တာတတိုင်းပြည်လုံးကလူတွေကကိုနဲ့လာကြိုက်ဖို့ဆိုတာဘယ်လို့မှအဆင်မပြေနိုင်ဘူးကိုနဲ့လာပြီးအမြင်တူဖို့ဆိုတာဘယ်လို့မှအဆင်မပြေဘူးအဲ့တော့ကိုနဲ့အမြင်မတူပါဘူးဆိုတဲ့လူတွေကိုကိုကဘာလဲဆိုတော့အဲဘာလဲအမြင်မတူတာကိုနော်နားလည်မှုသဘောထားကြည့်မှုတွေထားပြီးတော့အတူရှင်တွဲနေထိုင်ရမှာအတူရှင်တွဲနေထိုင်မှသာလျင်ဒီလူဟာကြီးမြတ်တဲ့လူနော်ကြီးမြတ်တဲ့လူလို့ကျွန်တော်တို့ကဟိုစည်ရင်းတွေကိုထည့်ရမှာအဲ့လိုမဟုတ်ဘဲငါတို့နဲ့အမြင်တူရင်တက်ရမယ်ဖျက်ရမယ်ဆိုတော့ကောင်ဒါကလူတက်အားပေးတယ်ဖြစ်တယ်မဟုတ်လို့ကျွန်တော်တို့ကလူစည်ရင်းတွေကိုမထားဘူးသူတို့ကငရဲပြာငရဲသားရဲ့လိုပဲကျွန်တော်တို့ကသတ်မှတ်ထားတာသိလားလုတ်တက်มาတယ်လုတ်ကြပါတဲ့ဥကေတရာဟုတ်ကဲ့ရှင်ဘုရားလုတ်တက်มาတယ်ရှင်ဘုရားလုတ်တက်มาတယ်ဘာလဲဆိုဆရာတော်ကတော့မေတ္တာကြီးရယ်လုတ်ပါနဲ့တရားမဆွဲပါနဲ့လို့ပြောပြီမြင့်เนาะပြောပြီမြင့်ကျွန်တော်တို့ကကျွန်တော်တို့လူတွေကအသိစိတ်နဲ့ကိုယ်အသိစိတ်နဲ့ကိုယ်ဒီကောင်တွေကိုရဲစခန်းကိုတော့တိုင်သိနေရဲစခန်းကိုတိုင်ရဲစခန်းမှာခေါ်ပြီးတော့มาသူတို့ကိုလက်မှတ်ထိုးခိုင်းရမယ်เนาะဒါပထမဦးဆုံးချင်းနဲ့နောက်ဆုံးချင်းဖြစ်ပါစေเนาะဒါသူတို့ပိုင်นี่มีมุบุตรุละท้ายနိုင်ငံမှာကိုကပ်ပြီးနေရတာပဲလုလာလုတဲ့သူပြီးပဲเนาะဘာလဲဟာဟာလာပြီးနေရငါ့ကိုဟာဟာလာပြီးနေရလက်ဥပဲเนาะအဲ့တော့เนาะအဲ့တော့ဒါတော့လုတဲ့နေဒါအချံပေးပြီးတစ်ချက်เนาะဒါထိုင်းနိုင်ငံမှာရှိတဲ့အမျိုးသားသမားတွေမျိုးချစ်တဲ့သူတွေဒါတွေကလုတဲ့နေပြကျွန်တော်ကတော့เนาะအဲ့တစ်ခါထပ်ပြောလိုက်မယ်တစ်ခါထပ်ပြောပြီးမပြောတော့ဘူးဒီအကြောင်းเนาะအဲ့ထိုင်းနိုင်ငံ
ရှိရဒီဆရာတို့ကိုစုတ်ကားတဲ့ပေါ့နော်ဒီလူစုကိုပေါ့နော်ကျွန်တော်တို့ထိုင်းနိုင်ငံမှာရှိတဲ့မျိုးချစ်တွေစုပြီးတော့ဒီထိုင်းနိုင်ငံသားဖြစ်တဲ့ဒီဆရာတို့ကိုလူထားတဲ့ထိုင်းနိုင်ငံသားဖြစ်တဲ့ဒီတထေးနဲ့သွားပြီးတော့တွေ့ပြီးတော့ဒီလိုတော့လုံသိနေဆိုတာကိုတော့ပြောသိနေနော်လုံရမယ်ဆိုတာကိုလည်းလုတ်ကိုလုံရမယ်ဆိုတာကိုလည်းပြောသိနေကျွန်တော်တို့ပါဝိုင်းပြီးပူပေါင်းပြီးပါဝင်ပါမယ်ဆိုပြီးတော့လုံသိနေဒါကြံပေးတာနော်ဒါမျိုးသူတို့ကို yes scan ကိုမင်းမဲ့တိုင်းညီမမဟုတ်တာဗျနော်နော်မင်္ဂလာမမရေနော်မင်းမဲ့တိုင်းညီမဟုတ်ဘူးလေနော်ဥပဒေရှိတယ်ဥပဒေရှိတယ်ဥပဒေအောက်မှာပဲလူတွေကတမရကအစားနေကြရတာနော်တမရလည်းဥပဒေ6ဥပဒေဖောက်ရင်ဥပဒေကိုချိုးဖောက်ရင်တမရလည်းဆွဲစည်းရမှာပဲအခုကမြန်မာနိုင်ငံမှာရှိတဲ့လူတွေကကျွန်တော်လည်းအားနားမလဲပါဘူးဒါပေမဲ့ဟိုဥပဒေနားမလဲတဲ့လူတွေကများနေတဲ့ခါကျတော့ငါတို့တမရကြီးငါတို့လည်းဒေါအောင်ဆန်းစုကြည်ကိုပြန်လွတ်ပေးသူတို့လှုပ်ထားတဲ့နိုင်ငံတို့သစ္စာဖောက်မှုတွေဘလောက်များများလှုပ်ထားတယ်နားမလဲတမရဦးဝင်းမြင့်နော်အလိုလိုနေရင်သူက message ပါလဲမဲလွတ်တော့ပါလဲမဲရွေးကောင်းပွဲဝင်ရွေးခံလိုက်တဲ့အတွက်ဘလို့သူကအလိုလိုနေရင်တမရဆိုတာမရှိတော့ဘူးသူကတမရမဟုတ်တော့ဘူးတိလာနော်အဲ့ဒါကိုသူတို့ကတမနာတက်လို့နေတယ်တမနာလွန်မြောက်ရေးဒုအရေးအော်နေတယ်ကျွန်တော်လည်းအဲ့လောက်တော့နားလေပါလေဗျာသိရမလားဟိုဥပဒေကျွန်တော်တို့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုကျွန်တော်လည်းဖတ်ထားတယ်ဒါပေမဲ့ကျွန်တော်မပြောတတ်ဘူးเนาะဖတ်ထားတယ်ဒါပေမဲ့ကျွန်တော်ဒါပေမဲ့စက်လုံးနေရအဓိပ္ပာယ်ကြီးအများကြီးရှိတယ်သူကအဲ့ဆိုတော့ကျွန်တော်တို့အုံလုံးနဲ့လိုက်မမိဘူးเนาะလိုက်မမိဘူးဒါပေမဲ့ကျွန်တော်တို့အဲ့လောက်လေးကတော့သိတယ်ဗျာကျွန်တော်တို့ကเนาะအဲ့လောက်ကတော့သိတယ်စဉ်းစားနော်ကျွန်တော် live ရှိမှာဆိုကျွန်တော်ကြည့်လိုက်မှာအချိန်ဘယ်လောက်ရှိလဲ။ဘယ်နာလားဘယ်လောက်ရှိလဲ။အဲ့ဒါပြောလို့ရသေးရဲ့။နိုင်ဝက်ကြိုကြိုပဲရှိသေးရဲ့။အမ်နော်အဲ့လောက်တော့နည်းနည်းလေးတော့သိတယ်ဗျ။နော်လူဆိုတာကဥပဒေကိုချိုးဖောက်ထားရင်ချိုးဖောက်ထားတဲ့ဥပဒေအတိုင်းကျွန်တော်တို့ကအေးတမရပဲဖြစ်ဖြစ်ဘာတမရရဲ့အမေကြီးပဲဖြစ်ဖြစ်ကျွန်တော်တို့ကတရားစွဲအရေးယူဆောင်ရမှာ။တရားစွဲတဲ့လူရှိတယ်ဆိုလို့ရှိရင်အချက်နဲ့လက်နဲ့ဒါကတရားဝင်နေတယ်ဆိုလို့ရှိရင်တရားစွဲကိုစွဲရမှာအဲ့လူစွဲတဲ့လူကလည်းအေးအစွဲခံရတဲ့လူကသူများကစွဲပြီးပြီဆိုလို့ရှိရင်ကိုယ့်ဘက်ကဖြည့်ရှင်းနိုင်တဲ့အချက်နဲ့လက်နဲ့ရှိရင်ရှိတာရှိတယ်နော်အဲ့လိုမျိုးပေါ့တရားစွဲပါလေဆိုမှမှန်ပါတယ်ငါတို့လူတွေကမှန်ပါတယ်ဒီဇွတ်လုံနေသူများကအချက်နဲ့လက်နဲ့မှန်ကန်လို့တရားစွဲခံထားရတာဟုတ်တယ်မလားခိုင်းကမြန်မာတန်ရုံမှုတွေကိုပုံဆက်အောင်နေမှာတဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့လိုမျိုးပေါ့နော်တရားစွဲတာမျိုးမဟုတ်ရတော့မှဒီ yes scan လေးကနေတိုင်ပြီးတော့အမှုဖွင့်ပြီးအဲ yes scan ကနေတိုင်ပြီးသူတို့ကိုဒီလိုမျိုးလေးပေါ့နော်လက်မှတ်ထိုးပြီးတော့ဒီလိုပထမဆုံးကြည့်နေနောက်ဆုံးကြည့်ဖြစ်ပါစေဆိုတော့ wanting လေးတော့ပေးသင့်တာပေါ့နော်အဲ့လိုမျိုးအဲ့တော့ဘယ်လိုပြောမလဲတရားဥပမာအဝင်းကိုတရားစွဲတယ်အဝင်းကတော့မှန်တယ်ငါမှန်တယ်ငါမှန်တယ်ပေါ့ဒါပေမဲ့တစ်ဖက်လူက channel လက်နဲ့အချက်လက်တွေကမှန်ကန်နေတယ်ဆိုလို့ရှိရင်တရားစွဲရင်ကျွန်တော်ကတရားစွဲခံရမယ်ကျွန်တော်ကအရေးအပေါ့ဆရာစွဲခံတယ်ကျွန်တော်ကပြန်ပြီးတခါပြန်လေခုခံရမယ်ရှင်းနေပြီးဘာတွေညာနေနေပုံတော့ကျွန်တော်ကအဲ့ဒါလုတ်ကိုလုတ်အဲ့ဒါကဘယ်လိုလဲတရားစွဲထားပြီဆိုရင်ကျွန်တော်ကရင်ဆိုင်ရမယ်ဖြည့်ရှင်းရမယ်သိလားငါမှန်တယ်ရည်စွဲလုတ်လို့မရဘူးမှန်တယ်ဆိုလို့ရှိရင်ဖြည့်ရှင်းရမယ်ငါမှန်တယ်ခါဆိုပြီးကြွေးကြော်နေပြီးတော့ရန်သူလို့ဆက်ဆံလို့မရသူများကတရားလာစွဲတာကကိုကမှန်တယ်ဆိုရင်ရှင်းရမယ်အဲ့လိုပဲမြန်မာနိုင်ငံမှာအခုဖြစ်နေတာကဒေါအောင်ဆန်းစုကြည်ကသူများကဒါကိုရှင်းပေးပါဒါကိုလုတ်ပေးပါဆိုတာကိုလုတ်မပေးတဲ့အတွက်သူမရိုးသားလို့ပေါ့ရိုးသားရင်လုတ်ပေးလိုက်ပေါ့ရှင်းနေတဲ့ဟာကိုမလုတ်ပေးဘဲနဲ့ပါလေအဲတရားလုတ်တော့ခေါ်တော့မယ်လုတ်လိုက်တဲ့ခါကျတော့ဟိုကလည်းဥပဒေပေါင်းလေးတွေကနေထဲလိုက်တယ်လေဟိုကလည်းဂီးလိုက်တယ်လေဆွဲလိုက်တယ်လေနော်ဆွဲလိုက်တယ်လေအမှန်တကယ်နိုင်ငံရေးသမားတွေအသုံးချတာကျွန်တော်အမြင်ပြောရနော်ဒါကျွန်တော်အမြင်ပြောတာဒါတော်တော်များများလည်းသိပါတယ်နိုင်ငံရေးသမားတွေအသုံးမချတာစစ်တပ်ကသူ့ရဲ့လုံဆောင်ချက်တွေကသူကရန်ကိုကောင်းတယ်ဟိုဦးတန်းရွှေရန်ကောင်းတယ်ဦးတန်းရွှေကနော်သူများတွေပြောတဲ့အာနာရှင်ကြီးဦးတန်းရွှေကရန်ကောင်းတယ်သူက2008ဖွဲ့စည်းပုံအခြေခံဥပဒေကိုကောင်းသည်ဖြစ်စေမကောင်းသည်ဖြစ်သူရေးဆွဲပြီးတော့ဒီမိုကရေစီဆိုတဲ့လမ်းကြောင်းကိုတည်မိခဲ့တာအေးမိခဲ့ပြီးအဲ့တင်ပြီးခဲ့တဲ့အပေါ်မှာကိုလှုပ်ဆောင်ရမှာနိုင်ငံရေးသမားတွေဒီထက်ပိုးပြီးတော့စစ်တပ်ကအုပ်ချုပ်ခဲ့တဲ့ထက်ကောင်းမွန်ပုံမူကောင်းမွန်တော့နိုင်ငံရေးကြီးနိုင်ငံတော်တစ်စီကိုပွားရမှာအဲ့ဒါကိုမလုပ်ခွင့်နဲ့ဒေါအောင်ဆန်းစုကြည်ရဗျာသူကငါတကောကောပြီးတော့မလုပ်တော့နော်ဘသူတင်ငသိမာကြီးပြီးရောဗျာတီသူတွေငါးနောက်မှာရှိရဆိုမှာ
ตู้หน้ามาชี้ในปิดูเลยอ่ะบ้าอู้เลยมาน้ําเลยบ้านายยี้มาเลยไม่ติดบ้านายยี้เฉยมาเลยไม่ไกลรู้ยังมะเอ้อไอ้นี่ปิดูดูโทรจุยตัวละเนี่ยตู่ติเลยเนาะမြန်မာနိုင်ငံကိုသူဒီလိုမျိုးမက်ဆေ့ချ်ရင်မဖြည့်ဖြည့်မဘူးတမတော်ကအာနာတိတ်ခဲ့သည်ဖြစ်ရင်ထိတ်ခဲ့သည်ဖြစ်စေပေါ့ဗျာသူသိတယ်မြန်မာနိုင်ငံဇာဖိုးမှုမျိုးဖြစ်မယ်ဆိုသူသိတယ်သိတယ်တိတိနဲ့လောက်သွားဘာလို့လဲသူကထောင်ထဲမှာအေးဆေးသွားနေရမှာလေခေါင်းပြောင်းအေးရမှာအဲ့မှာစားရရှိစားစားအိုးလေးဖတ်မယ်အေးဆေးပဲနော်အေးဆေးပဲတေးမာဂျေမာမြန်မာနိုင်ငံသားတွေမြန်မာနိုင်ငံသားသူကတာသမီးတာသမီးမြန်မာနိုင်ငံမှာရှိဘူးလေတာသမီးမြန်မာနိုင်ငံမှာမရှိဘူးတေးတေးပေါ့ตุ๋นနိုင်ငံသားမှာမဟုတ်တော့တူသားသမီးလည်းမဟုတ်သေးသေးပေါ့ဟုတ်တယ်မလား तू ကအဲ့လိုလုပ်သွားတာเนาะ तू ကအဲ့လိုလုပ်သွားတာကျွန်တော်တို့ကအဲ့လိုပဲမြင်နေဟိုအဲ့လိုပြောလို့စမြင်ကလည်းမတတ်နိုင်ဘူးเนาะမေခွေးတော့လာမမေးနဲ့အခုလိုဖြစ်တာအဲစစ်တပ်မကောင်းလို့လာမပြောမေခွေးလေးလာမမေးနဲ့ဒီချိန်မှာမေခွေးမေးရမယ့်အချိန်မရှိဘူးခင်ဗျားတို့ကိုဘွားကိုဒီချိန်မှာပါလဲရုံထွက်ရမယ်ဆိုတာပဲစဉ်းစားရမှာနေပြည်မှာရှိတဲ့ PDF တွေကကိုဘွားကိုဒီချိန်မှာရုံထွက်ရမယ်ဆိုတာကိုစဉ်းစားရမှာเนาะဒီချိန်မှာငါတို့တွေဒီအန်ယူဂျီကဒီပေါ်လေပေါ်အစိုးရကပြောထားတယ်ပေါ့နော်2023ဟာသူတို့ရဲ့တော်လှန်ရေးကနှီးကုန်းပါတဲ့နှီးကုန်းဆိုတော့ခင်ဗျားတို့2023ကြော်နေလို့ရှိခင်ဗျားတို့လုတ်ဆရာကိုမတို့တော့ဘူးသိလားသူတို့လည်းနိုင်ငံသားမှာအေးဆေးကောင်းပြောင်းအိတ်နော်သူတို့လည်းနိုင်ငံသားမှာကောင်းပြောင်းအိတ်အိတ်ထဲမှာလည်းပြည့်နေပြီနော်မင်းငယ်ပါအစ်စ်ပါသေးရဲ့နော်ပိုကလေးတွေပြောထားတယ်နော်အဲ့တော့အဝင်းပြောမှဆိုမှရှင်တောင်းမဲ့နေတော့ကြည်နေတဲ့အကူများအမများမောင်လေးများအားလုံးเนาะဝင်းရလဲဒုန်းနဲ့မောင်းနဲ့အဲ့လိုအာမန်နေပါပါစကားပြောတဲ့ခါကျရင်ပြောရင်ပြောရင်မန်နေပါတော့တယ်เนาะဆရာကြီးစတိုင်ဖြစ်သွားတော့ကျွန်တော်ဆရာကြီးမဟုတ်ဘူးကျွန်တော်ဆရာကြီးစတိုင်မဟုတ်ဘူးเนาะကျွန်တော်ဆရာကြီးစတိုင်ပောက်နေတာမပောက်ဘူးเนาะကျွန်တော်ဆရာမကြီးလိုလားမခေါ်ကြနဲ့ကျွန်တော်ဆရာမကြီးမဟုတ်အဲ့တော့ကျွန်တော်ကတော့ခုနပြောတယ်လို့ပဲကျွန်တော်ခေါင်းစဉ်လေးထဲမှာပြီးထားပါတော့မေးခွန်းနေလာမထုတ်နဲ့ဒီချိန်မှာမေးခွန်းထုတ်ရမယ့်အချိန်မဟုတ်ဘူးเนาะကျွန်တော်ကမြန်မာနိုင်ငံမှာရှိတဲ့ PDF တွေကဒီချိန်မှာမေးခွန်းထုတ်ရမယ့်အချိန်မဟုတ်ဘူးငါတို့ဘဒူးမှဂရုမစိုက်တော့ဘူး IUG လည်းဂရုမစိုက်ဘူးထောက်ပို့ရတယ်ဂရုမစိုက်အခုငါတို့မှာလက်နဲ့ကြီးတကားကားနဲ့ပြည်သူတွေဆက်နဲ့ဆက်ကြီးကောက်နေရချက်ဆရာကြီးပြည်သူတွေကလည်းဟာနှစ်သုံးနှစ်လောက်ရှိသွားပြီကောင်းကောင်းတောင်တူလေသမားတောင်တူမလုပ်ရဘူးကောင်းကောင်းပညာမကျဲကောင်းကောင်းစီးပွားရေးမလုပ်ရဘူးဂျုံဂျုံကြနေပြီမင်းတို့ကဆက်ကြီးတော့ကောက်တယ်ဆိုတော့အဲ့ပြည်သူတွေလည်းจุงแทบจะจุงจ๋าเสียบ้าไม่ရှိတော့ဘူးไอ้ပြည်သူတွေတော့ဒုက္ခရောက်ဆရာဘူးမှမရှိတော့ဘူးไอ้အညာအမြေတခွေမှာရှိတဲ့ပြည်သူလူထုတော်တော်ဒုက္ခရောက်နေတယ်ခင်ဗျားတို့ဒီအဲ့နေရာမှာလက်နက်ကင်ထားတဲ့အတွက်သူတို့မှဘာမှစီးပွားရေးလူမှုရေးပညာရေးဘာသာရေးဘာမှလုပ်လို့မရဘူးဘာမှလုပ်လို့မရတဲ့အတွက်တနာပါအဲ့ဒီကလူအဲထုံးခေါ်တာမှာအာဆက်ပြောဖို့ဆိုမင်းဆိုอ๋อโหหอดแกกูเนี่ยมาไลค์ชะတော့มาดีล่ะคณะกูสมมุติว่าပြောเสียซิรู้เลยหอหอชะတော့มาไลค์ชะတော့มาคณะมาชะมาคณะนี้ทีนี้เลยပြောพี่ชะไล่ก่อนมั้ยมันจ๋าดิมันจ๋าดิกูฉิดิคณะนี้อะสอบล้อมีอ่ะทีมาบล้อมีอ่ะนี่มาเปลี่ยนพี่ไล่เปลี่ยนพี่มั้ยเนาะคณะนี้เปลี่ยนพี่ไล่มั้ยเนาะအဲ့ဗာလဲခုနကဗာပြောနေရတယ်ဟိုပါဗာလဲအော်အညာမြေတခွင်မှာပေါ့နော်ပြည့်ပြည့်စင်ပျက်စီးဆုံးရှုံးနေရပေါ့နော်ကျွန်တော်ပြောချင်တာကအညာမြေတခွင်မှာရှိတဲ့လူလူတွေကပညာရေးလည်းကောင်းကောင်းမသိရဘူးနော်စီးပွားရေးလည်းကောင်းကောင်းမလုပ်ရဘူးနော်ဘာသာရေးလည်းကောင်းကောင်းမလုပ်ပါဘူးအဲ့ဒီလိုလူတွေစီကနော်သွားပြီးတော့စက်ကြီးထက်ကောက်တယ်ဆိုတော့အဲ့ဒီလူတွေလောက်ဂျုံဂျုံထက်ကြစရာဘာမှရှိတော့ဘူးတနာတယ်တနာသိမီလက်နက်ကင်ထားတဲ့ PDF တွေတနာသိမီတနာပါတော့ပြည်သူလူထုကိုတနာပါတော့အဲ့ဒီအညာမျိုးကိုကကိုရီလက်နက်ကင်လို့စက်ဖြစ်နေလို့တောင်တူတယ်ကမားလေကောင်းကောင်းတောင်တူမလုပ်ရဘူးစီးပွားရေးကောင်းကောင်းလုပ်လို့မရဘူးအဲ့ဒါကိုအဲ့ဒီအပေါ်မှာသွားပြီးမှဒီကိုရီကထက်ပြီးတော့ဆက်ချေးသွားကောက်တယ်ဆက်ချေးသွားကောက်တယ်ဆိုတော့အဲ့ဒီအညာတစ်ခုမှာရှိတဲ့ပြည်သူလူထုလောက်ဒုက္ခရောက်စရာဘယ်လူမှမရှိတော့ဘူးတနာပါကလေးလေးတွေကိုလည်းတနာပါလူကြီးတွေကိုလည်းတနာပါတနာကြပါတော့နော်ကိုကုတ်ကိုလည်းတနာကိုကုတ်ကိုလည်းတနာငါတို့လက်နဲ့ထက်ကင်လို့ရှိရင်ငါတို့ကဘယ်ပြောမလဲတေးလမ်းမဲ့သွားရမှာလေလူကတော့တစ်ခါမဲ့တေးရမှာနှခါမတေးရဘူးဒါပေမဲ့လူဘွားရောက်လာဖို့ရမ်းခက်ခဲ
ลูกว่าอยากลาบิบิโซโลจีเนาะอำมาတော့ရှိကြတာပဲဒါပေမဲ့အဲ့ဒီအမားကိုအတိတ်တည်းနဲ့စင်ကျင်နိုင်စွမ်းရှိလို့ရှင်အချိန်မီပြင်ဆင်လို့ရတယ်အချိန်မီပြင်ဆင်လို့ရတယ်เนาะဒီတရားလေးတွေအဲ့တော့ကိုကိုကိုပြန်စဉ်းစားငါတို့အချိန်မီသေးတယ်ငါတို့ပြင်ဆင်ချိန်ရှိသေးတယ်အဲ့တော့ငါတို့တွေလက်နဲ့ဆွအလင်းဝင်မယ်အလင်းဝင်ပြီးငါတို့နေရာဒေသကိုပြန်မယ်ငါတို့နေရာဒေသအတွက်ငါတို့ဟာအကျိုးပြုတဲ့လူမှုတွေဖြစ်အောင်စူးစမ်းမယ်ဟုတ်တော့ဘာမှစောက်တော့မကြတဲ့နိုင်ငံရေးသမားတွေအတွက်လေအသက်တွေပေးစရာမလိုဘူးစည်းစရာမလိုဘူးဘာမှတော့ကြားရတဲ့နိုင်ငံရေးသမားတွေအလကကုတ္တပူလည်းကြည့်တာတက်လာတာ9နှစ်ဟိုစစ်အစိုးရကအုပ်ချုပ်သွားတာဟိုဦးတန်းရွှေအနှစ်20ကိုသွားအလိုက်မိတာအနှစ်20ကိုအလိုက်မိတာမခိုးမပြောခိုးတယ်အစိုးရဆိုဘယ်အစိုးရမှမဆိုခိုးကြတာပဲခိုးလို့ရတယ်ဒါပေမဲ့ကိုယ်နိုင်ငံသူနိုင်ငံသားတွေရဲ့မျက်နှာကိုတော့ကြည့်ရမယ်လေဗယံပဓာလုတ်သွားတာလေဒေါအောင်ဆန်းစုကြည်သူ9နှစ်အုပ်ချုပ်သွားတဲ့9နှစ်ထဲမှာသူ့ဟာသူဗယံပဓာတွေလုတ်လို့ဘလို့လုတ်လို့ကျွန်တော်အဲ့ဒါကိုအပြစ်မပြောသေးဘူးမဲစင်းနေမဖြစ်ရှင်းပဲနဲ့ပြည်သူလူထုကိုထိုးကျွေးသွားတာကိုကျွန်တော်တော်နာကြည့်နေတော်လဲကဘာမကြေဖြစ်တယ်ဒီလားသူ့ဘာနဲ့သူနိုင်ငံသားအယောက်90ကျော်နဲ့တယုံယုံဖြစ်နေတာကျွန်တော်အဲ့ဒါလဲကျွန်တော်ဘာမှမပြောသေးဘူးကျွန်တော်ဘာမှပြောမပြောနိုင်မပြောတော့ဘူးမပြောအဲ့အကြောင်းလေးပြောအဲ့ဒါလဲထားလိုက်တော့နော်ထားလိုက်တော့ဒါပေမဲ့မြန်မာနိုင်ငံမှာပြည်သူလူထုနဲ့တက်မလို့ကိုနော်ဘာလဲမထီမဲ့မြင်လေးစားသမှုမရှိဘဲနဲ့ကိုလှုပ်ချင်ရကိုလှုပ်သွားတာနိုင်ငံကဒေါ်အောင်ဆန်းစုကြည်နိုင်ငံလည်းမဟုတ်ဘူးမင်းအောင်လှိုင်နိုင်ငံလည်းမဟုတ်ဘူးမြန်မာနိုင်ငံဆိုတာเนาะကျွန်တော်တို့အားလုံးရဲ့နိုင်ငံကျွန်တော်ကလေအဲ့ဒီအကြောင်းကိုပြောညက်ကြီးကြချင်ဒီမှာငူတော့မယ်သိလားဟုတ်တယ်ကြည်ရကိုအတွက်ပဲကိုကြည်ရကျွန်တော်တို့တိုင်းပြည်သားတွေရဲ့မျက်နှာမကြည့်ဘူးကျွန်တော်တို့လူငယ်တွေရဲ့အတွေးခေါ်တွေကလည်းတော့မမီဘူးနိုင်ငံရေးတွေမမီဘူးရေချိန်မမီဘူး तू တိတယ်တိတိနဲ့လောက်သွားလားသူကြောင့်တိုင်းပြည်ကတစ်ခါလည်းမဟုတ်ဘူးနှစ်ခါလည်းမဟုတ်ဘူးပျက်စီးဆုံးရှုံးသွားတယ်ဟို88တုန်းကလည်းဒီလိုပဲလက်နက်ကင်ပြီးမှဟိုတောခိုခဲ့ကြတဲ့အတွက်မို့လို့တိုင်းပြည်ကစုပ်ပြတ်တက်ပြီးပြန်ပြီးအနှစ်20လောက်ပြန်လဲထီထောင်လိုက်ထူထောင်လိုက်ရတယ်ပြန်လဲထူထောင်ရတယ်အနှစ်20လောက်ထူထောင်ပြီးတော့ဒီမိုဒီစီလမ်းကြောင်းပေါ်တင်ပြလိုက်တယ်ဒီမိုဒီစီလမ်းကြောင်းပေါ်လိုက်ရောက်ပါရောဒီထက်ပြည်သူတွေကမျိုးစိပွင့်နားနေပွင့်အားစီပွားရေးလုံးလုံးကောင်းเนาะဦးသိန်းစင်နာထက်မှဆိုလို့ရှိရင်ကျွန်တော်တို့ဆိုဖုံးဆိုတလုံးတလုံးကင်နိုင်တယ်နောက်ဆိုင်ကယ်တွေမျိုးမျိုးစီးနိုင်တယ်အမှန်ထားပါဒါတွေကလှုပ်ရမှာနိုင်ငံရေးသမားတွေအကုန်လုံးလှုပ်ရမှာဒါတွေကကျေးဇူးတင်စရာမလိုဘူးသူတို့တက်လာပြီဆိုတော့ပြည်သူအချိုးပြူဖို့တက်လာပြီဆိုကြတာဒါပြည်သူအတွက်လှုပ်ရမှာပဲဒေါ်အောင်ဆန်းစုကြည်လည်းလှုပ်ရမှာပဲဘယ်ဆိုရပြနောက်တက်လာတဲ့ဆိုရလည်းဒီလိုပဲလှုပ်ရမှာပဲအဲ့နိုင်ငံရေးသမားတွေကနိုင်ငံရေးပါဝါဖို့လူတွေပြည်သူလူထုကိုပဲခဏခဏဒီလိုထိုးကျွေးနေမျိုးကျွန်တော်တို့ကပြောရမယ်အခုလေဒေါ်အောင်ဆန်းစုကြည်ပါတီဖြစ်တဲ့ NLD ဟဲ့ဘာဖြစ်တာလဲငါ live မကောင်း live မကောင်းတာလားမသိဘူးနော်ဟိုမြင်ရတယ်မဟုတ်လားဘယ်လိုတော့မြင်ရမှာနော်တမီးလေးနဲ့ကွန်းစင်းလေးလာဖို့တင့်တယ်နော်စိတ္တနာနဲ့ပါတယ်အဲကွန်းစင်းလေးလည်လာစရာမလိုဘူးပျက်စီးဆုံးရှုံးနေပြီဒီစစ်ကြီးရဲ့ဆိုးကျိုးကြောင့်နော်ဒီစစ်ကြီးရဲ့စိုးကြောင်မို့ဆုံးရှုံးနေတာရတာပညာရေးတွေလူမျိုးရေးတွေနော်စီးပွားရေးတွေဘာသာရေးတွေနော်ကျွန်တော်လိုက်ကပါပြတာထုနေရလိုက်နေနော်ကျွန်တော်လိုက်ချရမှာဖြစ်မှာတင်တယ်တိလားနည်းနည်းလေးတခွန်းတခွန်းပြောပြီးချလိုက်တော့မယ်ဟင်းအဲ့လိုပေါ့နော်ဟုတ်တယ်အဲ့တော့အရင်ပြောတော့ဗျာကျွန်တော် like လေးကြာပါမှလည်းကြောက်တယ်ကျွန်တော် like လေးရှိချင်တယ်ကျွန်တော် like ကြာပါမှဆိုရင်ကျွန်တော် like ကိုထုနေရတင်တယ်အေးနည်းနည်းအသေးလေးတွေထောက်ပေးရင်ကောင်းမှာအသေးလို့ခြင်းလို့မဟုတ်ဘူးเนาะကျွန်တော်ကောက်ကိုတရားထုတ်နေပြီဒီလားအသေးလို့ခြင်းလို့မဟုတ်ဘူးအာကျွန်တော်ဒီအတာနေကိုကျွန်တော်ကလေဟိုဘာလို့ပြောမလဲတော်တွေကရှိတဲ့လူတွေကလေးတွေကိုကြားစေခြင်းတော့เนาะကျွန်တော်ကပုံမူလာဖြစ်ခြင်းလို့ပြောနေရဘူးကျွန်တော်နိုင်ငံအတွက်ကျွန်တော်ကိုတတ်ချင်တဲ့လူတွေလည်းအများကြီးကျွန်တော်ကမကြောက်ဘဲနဲ့ရက်စွတ်ပြီးကျွန်တော်ပြောနေတာကျွန်တော်ကဒီမှာစကားနဲ့အကျဉ်းကြီးပြောလို့အဆင်မပြေလို့ကျွန်တော် like တွေမလွတ်မနေရ။ဒါဆိုကျွန်တော်ကလူနာကြည့်ရင်လေလူနာကြည့်ရဆိုဒါတော့မှတစ်ခါကျမန်ပါဝအတန်ကြီးအကျဉ်းကြီးလူနာကလန့်တယ်။အာကျွန်တော်ကအတန်ပြေကြီးနဲ့ကြိုင်းလန့်တော့တက်သေးနေမှာတူက။အဲ့လိုပေါ့နော်။ခုနကဘာပြောလဲတာလည်းမသိဘူး။အဲ့တော့ကျွန်တော် like ဖြတ်တော့မယ် like ဖြတ်တော့မယ်။ကျွန်တော်ဘာပြောလိုက်မယ်မသိဘူးလား။ခုနပြောလိုက်တာထားရတော့မေခွန်းကိုပဲကျွန်တော်အဲ့ဒီကျွန်တော်ခေါင်းစဉ်လေးမေခွန်းလေးကိုပြောပြီးတော့ကျွန်တော်ပြောပြီးချလိုက်တယ်အဲ့တော့ဒီချိန်မှာမေခွန်းနဲ့
เนี่ยจะนอนเราลามามีเนี่ยประตูล็อกแค่ลูกดีลูกพี่ตาแล้วสุดเรามีกันลามามีดีใช่ไหมมีกันทั่วมาใช่ไหมชิวกูยงทั่วพูเวกูเซ็นสายมาอารู้ดีบัวเรียนี่ยงทั่วยาพูเซ็นสายร่มมาประมาณยาได้ประมาณลูมิวประมาณลูจูโจซีบัวยี่ด้วยประมาณมาตาวิชีโอเคไอ้เราประมาณลูจูโจประมาณลูจูซีบัวตูแต่พูประมาณลูจูเรียตูแต่จีบัวเช่นดาวมุสวยดีประมาณลูมิวเรียมาตาวิชีเดเบลูมิวมาตาวิชีเนาะเบลูมิวมาตาประมาณลูมิวมาตาวิชีไอ้เราประมาณอันยาได้ดีมาอ่านเนี่ยมาตรงเนี่ยมาเป็นเนี่ยเราไม่รู้ด้านหน้าใครมีสติเก่าเด้สติเก่าเนาะพี่ดูรู้เรียตรงนี้นี่เราไม่รู้เพียบุซีบัวกังกังเล่นอะไรไม่รู้อ่ะไอ้พวกมันมีหนวดแทบไปสักเจ็ดตัวเก่าเลยไอ้เรามาตู้รู้ว่าจงจงจ้าอย่างนี้มาส่วนนักคุณเรียนจงจ้าว่าส่วนมันนักคุณรอมีหนวดสักเจ็ดแทบเก่าเลยส่วนรอตู้รู้บัวเราสุกเยอะแต่ตาตู้รู้บัวไม่ชีเลยเบ็ดหูมาไม่ชีตีละไอ้เราน้าเลยตีนพี่ป้ามาลุงยูรีจันโอเบียวบีอ่ะเลี้ยงเวนี่เปลี่ยนลาเลยลูรีเว้ยเว้ยฟงที่ชักขอไลฟงที่ชักขอไลงานรู้กูเลี้ยงเวนี่ตัวบีอุบลยาบีเด็กพี่เดาว่าจันข่ายบีตัวบีงานรู้เปลี่ยนเลยทุกเรื่องงานรู้บัวเรียวเนาะแต่ไม่เปล่ากูยี่มาเลยงานรู้เปล่าที่วันยันนี่มาเลยยาเลยพงศ์อะไรจันโอ้กูยี่เบ้เมนเนาะจันโอ้กูยี่มาจันโอ้ไม่เปลี่ยนลานายเนี่ยบางทีจันโอ้นายแกจะมาเลยแต่ตลอดจนข่ายบีจันโอ้กูยี่เบ้เมนขับยาเราเลี้ยงเวลาตีละจันโอ้ประมาณลุงมิวเรียวที่เด็กสองชั่วนามขานายเนาะตีละประมาณลุงบูจูซีว่าเนาะโตแต่พูดส่วนประมาณนี้มาไม่ต่างไม่ใช่เป็นตายแล้วมันมาตามวิชิวเนาะก็ยืนในสิ่งนั้นมาเหมียวเนี่ยก็เชื่อในสิ่งนั้นมาเหมียวเนี่ยงาตายน่ะลุยวิควายชามีเปลี่ยนอย่างก็เชื่อมาเนี่ยก็เชื่อลุยวิตัวแทบปวดก็เชื่อมาตามวิชิตรู้ก็ยืนมาแล้วตุ้ดตามลุยวิลุยวิอะไรบ้านากูบ้านากูยินเจมูกูสกากูยังมวยนี่ดิมุทันติงบัวกูตีลุยวินี่มาไม่ตามวิชิเป็นลุยวิมาตามวิชิวกูยินเจมูมวยนี่ดิกูพิสิเนมาละเป็นลุยวิยังยินเจมูมวยนี่ดิลาบิโรมาพิสิมาเนี่ยกูเพี้ยสีนี่มาเลยกูกูเลยเพี้ยสีนี่มาแล้วกูหากูเพี้ยสีนี่มาแล้วกูหากูเป็นเพี้ยสีอยู่ไม่ใช่เลยอะไรจันโอ้สีเรน่าเอาน่าเลยปะน้องจันโอ้เปล่าละกันลืมวิญญาณกูมีกูหากูเปลี่ยนบีกูมีกูหากูกูจะมูโต้แต่ป้าสิกูจะมูพูนพิวป้าสิกูนั่งกูลูมิวเลยโต้แต่ป้าสิโต้แต่ยาโต้แต่จาวเนี่ยลูกป้าน้องจันโอ้รู้เลยชูซานี่เลยจันโอ้รู้ชูซานี่เลยจันโอ้รู้เลยจันโอ้ว่าชูซานี่ทำยังไงยาเลยกูเปลี่ยนสีกูเนี่ยจันโอ้รู้ชูซานี่ทำยังไงยาเลยเปลี่ยนสีกูเนี่ยพานั่งเลยดีสักจีจาวดีปีนั้นสักจีหลังนักกายวีรโตแล้วอะไรเดียวจันโอ้ดีละลูรูกังกังมาตัวยาวลูรูกังกังสีบัวยี่มันละวะลูรูกังกังปีนี้ยี่มันเตียงปีนี้เตียงนี่เรื่องลูรีปีนี้มันเตียงสีบัวยี่เรื่องเนี่ยสีบัวยี่มันละวะบาลายเรื่องลูบาลายมันละวะไล่เชิงเจ้าเนี่ยตาเตียงเนี่ยตาไม่มีสีบูแต่กูเปลี่ยนสิ่งอารมณ์ที่เราลงเนี่ยเตียงเนี่ยต้องมีสีละสินะจ๊ะเนาะเนาะสินะเก๋โอ้ยงูจันว่าดีเจ้าเนี่ยเปลี่ยนตัวโตสิ่งใดตัวโตลิงวันนี้เลยตีละเออเช้าเนี่ยสบายเลยมาเช้าเราเช้าสิได้ไหมเลยก็ว่าบรูเปล่าจะขายใจเลยจิลูเนี่ยเดียวก็ว่าเลยเจ้าเราบรูก็ว่าเจ้ามาบูไลค์ช้าไลค์กูเช้าช้ามาตีเลยไลค์กูเช้าช้าเราไม่รู้สิเลยคือสุดดีอ่ะอาจารย์บอกไอ้รูปเนาะไอ้เราขอไลค์ป่ะเนาะขมย่าเราเลี้ยงเวรมีรู้สิจันโอ้รู้มิวดาจันโอ้รู้ตั้งมิวดาลงเนี่ยจูซีบัวยี่เปลี่ยนเลยทุกทางหมดด้วยจันโอ้รู้ประมาณเดียวกูรู้ตายนะอารมณ์นี้กูมันประมาณเดียวเป็ดที่ตามมาเป็นจันโอ้รู้กูยี่เม่โอเคน่าดีเนาะอย่าลังเลไปมางูไล่จ้ะฟ้าปลาลูกงูอะไรเดี๋ยวฟ้าพี่กูทีวีแยกตัวลูกทีวีตัวพันปีอ่ะไอ้ลูกบ่เนาะเก๋ตะเก๋พี่ว่าป้าว่ากูว่าเลยกูนั่งไงยังรู้มิวปงแมนบ่เนาะนั่งไงยี่เดียนั่งไงมุดูจีดีสาวตัวมาจ้าดู
နိုင်ငံရေးပြဿနာဆိုတာဖြစ်တာအဲ့ဒီပြဿနာပေါ်မှာကိုရီးယားအသက်တွေစီးဆင်းဥစ္စာတွေစည်စည်အောင်မလုပ်တာဟုတ်ကဲ့မမ live chat live chat ချမှာဆိုလို့လေအဝင်ရဒီလို live ဥမာဟိုတနေ့ကလည်းကိုမင်း live လွတ်တာလေလွတ်နေ internet live ကိုဖြတ်ချပလိုက်တာအကောက်ကတော့မပြတ်ဘူး तू က live chat ချခံရတာအဲ့လိုမျိုးမရှိတော့အဲ့ live ကြီးရလေအဲ့ကြောင့်အဝင် live ကလေးအဝင် live ကလေးမပျောက်စေချင်လို့မပျောက်စေချင်ဘူးဆိုတာအကုန်လုံးသိစေချင်လို့အဲ့ဒီမှာရှိတဲ့အညာဒေသမှာရှိတဲ့လူတွေကဟိုအကောက်ကမပြတ်ဘူးအကိုအကောက်ကတော့အဝင်မှာ follower များတယ်ပြီးတော့ဒီ friend 9000ပြည့်နေတဲ့အတွက်မလို့တုံတိုင်ရောအကောက်ကိုထူးခြားလို့မရဘူးဖရန်များတယ်နော်ဆိုတော့ခါကြတော့လေတုံတန်တော့ထူးခြားလို့မရဘူးဒါပေမဲ့ Facebook တင်းကနေပြီးတော့မှဖြတ်ချလိုက်ရင်တော့ဒါပြတ်ကြအောင်ပေါ့နော်အဲ့လိုပြီးတော့ရှိရပေါ့နော်အဲငိုပြီးသွားပြီငိုပြီးသွားပြီဝမ်းနေတယ်အဲ့ဒီအကြောင်းကိုပြောရင်ဝမ်းနေလို့တကယ်ပြောချစ်တယ်ကိုယ်နိုင်ငံသူတွေနိုင်ငံသားတွေ135မြို့တော်တိုင်းသားချစ်စရာတွေသူ့ရိုးရာလေးနဲ့သူ့ဘာသာစကားနဲ့သူတွေချစ်စရာကောင်းတယ်နော်ဒီနိုင်ငံကြီးပြဿနာတွေကိုလိုချင်တဲ့အရာတွေကိုကြောင့်ဒနက်ကိုင်ပြီးတဲ့နဲ့တော့တိုက်ကြတယ်ဆိုတာဒါကြီးကအလုံးမဖြစ်တော့ဘူးဟိုဥမာစပွဲပိုင်းမှာသွားပြီးတော့ကိုယ့်ကိုဒီနိုင်ငံကြီးပြဿနာကိုနိုင်ငံကြီးနည်းနဲ့ဖြေရှင်းမယ်ဖြေရှင်းပြီးတော့ကိုယ်ခဏခဏဆွေးနွေးကြမယ်ခဏခဏတွေးကြမယ်အဲတွေးဆုံမှုတွေညာလာတဲ့ခါတရားနဲ့တရားယုံကြည်မှုတွေတိဆောက်လို့ရမယ်တိဆောက်လို့ရတဲ့အပေါ်မှာတစင်းတစင်းချင်းကိုလိုချင်တဲ့ပန်းတိုင်းတွေရောက်သွားမယ်ဟုတ်တယ်မလားညီကိုတွေလေကျွန်တော်တို့ကအဲ့ဒီညီကိုတွေအကြီးတွေအကြီးတွေဖြစ်နေတဲ့ကိစ္စအပေါ်မှာကျွန်တော်တို့ကလေးတွေကသွားပြီးအသက်တွေစည်းကြတယ်အသက်တွေစည်းကြတာစီစဉ်ဥစ္စာတွေစည်းကြတာတိတ်မာတယ်တိတ်မာတယ်နော်တိတ်မာတယ်ကဲကျွန်တော်တစ်ခုလောက်ပြောပြီးချလိုက်တော့မလိုက်ဒီတစ်ခါချလိုက်တော့နော်အဲ့တော့ဗမာလူမျိုးတွေပေါ့နော်အညာမြေကတခွန်အညာမြေတခွန်ကဗမာလူမျိုးတွေနော်ဗမာတိုင်းရင်းသားတွေနော်ကိုယ်ဗမာယဉ်ကျေးမှုတွေနော်ကိုယ့်ရဲ့ဗမာအဲစကားတွေနော်စာပေအမွေအနှစ်တွေပေါ့နော်ဒီအမွေအနှစ်တွေကိုကိုယ်တိုင်ထိမ့်သိမ့်မနော်ကိုကိုယ်တိုင်ထိမ့်သိမ့်မှဘယ်သူမှလည်းမထိမ့်သိမ့်ပေးဘူးကိုလူမျိုးတွေရဲ့အသက်ကိုကိုကိုယ်တိုင်ကာကွယ်မှဘယ်သူမှလည်းမကာကွယ်ဘူးမိမိသားစုကိုမိမကာကွယ်ရင်လေအဲဘယ်သူမှလည်းမကာကွယ်ပေးဘူးသိလားစီစီလုံးလုံးစီလုံးမှာစီလုံးသိမ့်မှာပြီဗမာလူမျိုးတွေစီလုံးသိမ့်မှာပြီနော်စီလုံးသိမ့်မှာပြီဘယ်သူ့ကိုမှတော့အာမကိုနဲ့ကိုချရာဘုကိုမှရက်ကိုကိုအာကိုနော်ကိုကိုအာကိုတိုင်းမြေကဒီကဘာကြီးမှာရှိရတယ်ပေါ့ဒုတိယကဘာစစ်ကြီးပြီးသွားတဲ့နောက်ပိုင်းမှာเนาะတိုင်းမြအကုန်လုံးပြန်လဲထူထောင်ကြရတာအလုပ်တွေနှစ်ဆလောက်ကြရတယ်သုံးဆလောက်ကြရတယ်တစ်ရက်ကို3မျိုးတော့လောက်ကြရတယ်သူများတွေအဲ့လိုလုံလို့သူများနိုင်ငံတွေပိုးတက်သွားတယ်ပိုးတက်သွားတယ်ဆိုတာလူနေမှုအစဉ်အမြင့်သွားတာသူတို့ဟာတစ်ရက်ကို24နိုင်တော့လောက်ကြရတယ်เนาะအဲ24နိုင်မဟုတ်ဘူး sorry 12နိုင်တော့လောက်ကြရတယ်เนาะကျွန်တော်ကစကားပြောနေနေလောတော့လေမှားတယ်သူတို့မြန်မာလူတွေအဲ့လိုလုံလို့မှာအလုပ်လုပ်နိုင်တာအလုပ်လုပ်ပြီးရင်တော့ club ဘာတက်တာမဖြုံးနဲ့ပေါ့ဖိုးကနေဘိန်းကနေတာမဖြုံးနဲ့ပေါ့ကိုကစုတက်ပေါ့စုပေါ့ဥမာကိုကငငယ်လေးတွေကနေပတ်စံချပြီးစုပြီးတော့ကိုသားသမီးတို့ပညာတတ်အောင်ယူထားကိုသားသမီးတက်ကြတယ်ပို့ပြီးဆင့်ဒီထက်မြင့်လာအောင်တစင်ချင်းတစင်ချင်းပေါ့အဲတမန်နိုင်ငံလည်းဒီလိုပဲလေဟုတ်တယ်မလားနော်ဒီလိုပဲလောက်ကြတာပဲနောက်နေ့မှထပ်ပြီးလည်းလွှင့်မနော်အာဒီနေ့တော့ live ချလိုက်ရမနော် and မနေ့ပြန်ကြထပ်ပြီး live လုပ်အောင်မယ်တိုင်းတွင်ပြီးပြောမယ်အနေ့တိုင်းအုံမယ်အနေ့တိုင်းပေါ့နော်ဒီ PDF ဒီအလင်းဝင်မှာဗမာ PDF ဒီအလင်းဝင်မှာကျတော့ blue ဆဲဆဲ blue ပဲပြောပြောနော်အလင်းဝင်လာဖို့ပဲအရေးကြီးတယ်သူတို့အလင်းဝင်ပြီးဒီဗမာအညာဒေသပြန်လဲထူထောင်တဲ့နေရာမှာကျွန်တော်တို့ပါဝင်မယ်ကျွန်တော်တို့ဗမာလူမျိုးတွေနော်ပြန်လဲထူထောင်တဲ့အခါမှာကျွန်တော်တို့ပြန်ပြီးတော့ပါဝင်မယ်ပူပေါင်းမယ် PDF တော့ဘာတော့ညာတော့ကျွန်တော်တို့မရွေးဘူးကျွန်တော်တို့လက်ဆွဲပြီးနှုတ်ဆက်မယ်ထမင်းအတူတူစားမယ်နော်အဲ့တော့ကျွန်တော်နေ့တိုင်းပြောမယ်ဒီ PDF ရဲ့ဗမာအညာဒေသမှာရှိတဲ့ PDF လေးတွေအလင်းဝင်ဖို့ခင်ဗျားတို့နိုင်ငံခြားလူတွေကိုအားမကူနဲ့တော့ခင်ဗျားတို့ဘယ်သူမှပြီးမဆိုင်တော့ဘူးနော်ထပ်ဖို့တွေလည်းအခုထိုင်းရထပ်ဖို့တွေတချို့ဆိုပြောတယ်မင်းတို့အညာဒေသမုံရွာဘက်ကလူတွေကိုထပ်ဖို့မလုပ်တော့ဘူးမင်းတို့တွေကပြည်သူတွေစီကနေပြီးတော့လက်နဲ့အားကိုနဲ့စက်ကြီးကောက်တယ်လို့ဘာလို့ညာလို့ပြောတာလဲကျွန်တော်တွေ့ပါတယ်ဗီဒီယိုဖိုင်ကျွန်တော်ဒေါင်းလို့မရလို့ဟိုတစ်ထော်မှာတင်ထားတာတို့ထိုင်းကလေအဲကျွန်တော်အဲ့ဒါလေးပြန်ရှာပြီးတော့စီလို့ရအောင်လုပ်မယ်အပြန်တင်ပေးမယ်နော်ကဲအားလုံးမင်္ဂလာနေ့လေးဖြစ်ပါစေလို့နော်ကျေးမချမ်းသာကြပါစေမြန်မာပြည်စီအမြဲဆုံးငြိမ်းချမ်းပါစေကျွန်တော်ဖျားရှိကိုယ်တိုင်ဖျားရှိကိုယ်တိုင်မြန်မာနိုင်ငံကြီးအမြဲဆုံးငြိမ်းချမ်းပါစေလို့ပြည်သူပြည်သားတွေအေးအေးဆန်းဆန်းနဲ့နေရပါစေမြန်မာနိုင်ငံကိုနှောက်ယှက်နေကြတယ်မြန်မာနိုင်ငံကိုဖျက်ဆီးနေကြတယ်
เนาะอนาอุสเนี่ยตัวปีริมปีบาติสภาพที่จะส่งมาสิเนาะเนี่ยมาในงานกูเพื่อลูกเพื่อสิลงในใจเลยอนาอุสปีดิชาเนี่ยตัวเนาะดีเองเล็กจุนขันเชิงใจเลยดูดีเนาะเนาะติสภาพดีจะส่งมาสิจนเราอเมริกาสุดเนี่ยสุดท้ายปีนี้ปีปีนี้ปีตุลาเนี่ยมันชิโร่เนาะเป็นเนี่ยมันชิโร่เนาะมีอยู่ดีติงโมมาพิมพ์เนี่ยกูนี่เนี่ยเนี่ยเรามาคำพิมพ์มาเอียร์เราเนาะเพจินสักกะซังอารูลีเนี่ยลาช้ามาเลยเอ๊ะเพจินอารูสักกะซังลาไต้เนี่ยเลยเอ๊ะอะไรไปเส้นสายเจ้าเนี่ยตุ้ยเนี่ยบอกแกวิววิบบายอ่ะเข้าใจแล้วไหมเนี่ย